Then something, yeah, mentioned for the passion. I'm about the own James of the Chico Boots of Namo Dada Bhagavado Arahado Nama Namo Dada Namo Dada Bhagavado Arahado Nama Namo Dada Namo Dada Bhagavado Arahado Nama Namo Dada. Dengan dengan nama ini, tahu misalnya kunci setelah banyak sana kunci seni bono. Jadi member masih salah samina tahunya kunci sana. Itu knowledge bione dah suino. Ya kono bono, nilai ya pura bono. Ada nama bono, poisa sana nama no, tu kedua kawidu. Sahaja dia yang jaga pugare, tapi Nezinga Yante Yate, Tida Kama Yate Yabugiro, Tamushibo Dore, Nezingaro, Mio Palabono, Tila Kama, Weza, Serena, Tilu, Jina, Madibe, Najiabu, no, Obi, Dugada, Bono, Mesoyashia, Kaji, Tindedo, Toajin, Shido, Mudo Janaka, that's a Dugada, Tindedo, Toajin. Kagwe, Kaundo, Yado, Joadoro, Mujin. Gange, Kaunzwa, Duado, Mudo Jalaga. Piagaji, Kaunzwa, Muesuro Mudo Jalaga, Dugadalo, Obade. A David Lekubono, Adi Leku was the Kuzido and Shembide. Tinda Doa Jenshida Mudoja, Dugada Bibo, Mesopia, Dora Mujina, Chawonjin, Sinja, Nashin, Bigging Rock. Tinde, Le Shibane, Dinyama, Dwajin Suraha. Magan Shibia Ariamago, Suraba Luriga, Pio Bioni de Kama, Toa, so that Chidana Toraba, Tuyago. Bodaya Gonoma, look at that, Toa Sura, Magan Shipa Zorama, how then, Aria met Suraga. Neighbor, Jauchi, Lancy. I am Dugo Magan Donabono, Miss Oyashia, to Tinder, Aria Mesura, Toa Jin, Bime Kenya, neighbor Yasido. Many Madrid, Tuador Mubabi, Dilomio, Tinder Dotwajan, she don't move the picture, yes of Yasha, look at that. Yasha was look. Pesiga Boda Suraga, Tanabaka, no? In Tanabaka, go to Areka, Bodas of Wimpola. I would Boda Wimpola come up, no? From Amazon, this I live out with Dibido, May Bango, Jadu, Yadua, Piaba. Piaga. Namazia Diaro, Hoja Kama, no? Lomeya, Lomeya, Nemu Horago, Lomeya Majaro, Jui, Naku. Lomeya Majara Dua Ario Atingigo Mego Aria, Pisi, Megandia, Chicago, Gendoame, Babilo Genton, Kinda Lesro. So go then, who di Oveni Wadano de Bene. Ibasego Bene. Pido other Benin Bono. You know, which Tuja and Yenu, Yat Shida Kama. Lolo Yara Lebono, De La Megan. Tamawasa, Dama Kamanda, Tama Sua. De La Megan, to get again, Bizon Letina, Tuana Lo Shada Kama, Bizon Babu. They are go to get Jinda Kama. Suazobia, Nisa Dokanada, no? They are Ushimada Kama, Nisa Dokanada with Tigo from a Chiganga. Namaruba, Presida. Dagane, Dagajo. Dinner Dioma, Bashi, Lesura, Kachia. Dudiaga, Pesia Breaker. Daga Ajown, Daga Jew. Jone Nesura, a John Juabe.
The Adana Joaleve, Samadana, Anesa, Doka Nada. Tilumu Dila de Kama was he gonna loan up? Choke it. Car again loan up, choke it. And choke us of the Abera Mono. Maybe Obieda, Madrid, no? I didn't change my Dilamegan loan up based on my lady. Peter Piaga, only what I know the venue again. Yada. Oh, that's it. Pajayada so, Tama Wayama, Tama the D, Nama, Tamadi. Tamadi Megan, Toma Jao, Zanria. Saya yon magabu opinion yale. Not have to kayade. They basago opinion. They basago nyan with what don't have one. No, I didn't know yada kamas and piaga, the madi to get based on me. The madi based on this one, who did it do it out of you. Within a year, say that the madi machine dot, we need a change sheet. Around Jaro, Kama, Luke can liga, New York. I will of comments and our Ragan at 20. Meaning a judge, Sadi people, no? The iron will never be. We don't need a Sabia, Tamadi Mashiba, Dabime, Zayada Kama. Kama Ionia, Chomide, Danimagabu, Atawakia, Nia, Adokia, Binibono, Daja Namadi, Nama, think about. Yonenama, Pipia, at Bimbono, the Gilgate, Shida, O Tin Hadalo, Memosia Mishibu, Nebida, Nimuza, Kone, Mozidu Kameda, Loma. The Bambo, Tilumu, the Lade Chema, Yaga, Adawakia, Nyanguyari, Eddie Dina, the Madi, Pina Core, Megan Shibago, Pizon Dware Kama, Tuya Doya Lena, Neban and Louisville, Bema Twazia, the Shido, Tajamu Piago Jado, do get that. Gong Dwara, Arabas Aria made. Pelonina o na the macho dog bobia. Tajamo, Tinder Toa Jin Shido Moody, Pitcha, Paja tended a lesser of Olu, Manalo, Matiko. Toga King tended a bed. Peter Condo Yado, Chuadora Mudoja, took at a Vivo. Esoviashia, Aging Kenya, men living to the Condo Yasido, Chuadora Mubabi. Ilumio count the Yago, Chua Dora Moody, Pijan Leben, yes of Yashan, to get that. Local Malay Dijameli. Siwa Jiwai, Pina, Sembidenia, Dora. Oh. As a Juanga, Nibro, you would day, near Gon, as a door, near only Yagambi, Chawama Niara, a local Moyana, oh, I a count up, oh. Count in near Yabis and Ludica, count a beautiful way. They meant a count in the other local man, no? Dalebe Piani, the Promotion Yoda Popo. Dynamo, neighbors so that count and the out, Yautamu, yes of Yabu, together look forward. Your counts or Dwad or Mudoja, together, Nibo. Counts or Dwade Suda, Ria Mene Dwara, a Chambrivan and Dwara with Sudaba. Dynamo, Ria Mene, Dwabon, to Pipiade. For the body men, a gently that will pass on Angoni, so bad, 10 kills that we go. The family, the family, Tajamu to get down. To Abisway, Yabia not be an issue. Within a Burus in Bono, in one is a Shida, oh, along by Nanajama, Bio, we are Muyami, the Yaram, Shida, oh, that's ballet, and there's on Senate, Yen Lali Shide. Tabi me, Piazzo de Bogo, thought that Benny Mayada come, Bono, from our zone, thought that Benny Mayabi, Yabis and Bono. Dejine, we see case. Kinware. Deji we see a Kinwa Visurane, tell where we are low on Shiro. Chomp and Vida. She would what upon, not Biana, she would. Did I mean? We see a Kinwa that Kama. Those are low and load of. Those are she away, she to what the pan, Piana, she would. Then with the Pambian, the Pamela, the Pamayabu, Naya would get down. To the Jarelmo. Pilao Yude Kamado, P on Pimebo. Pilao you within Majabu, along of Nessalina, Nepan Jani, Eddie, to try to know than Diago, Janalishi. Janare Sudaga, Lunatwama Hobo, a twin net, Janarale, Janarabe, Odas of Pogua, a twin net Dama, Tusrachiago, Janara, Tonza, Mishibu. Remember another minute.
အကျင့်ကိလေသာတို့ကိုပယ်ဆောင်အပ်ကုန်ပြီချို့ပယ်ပြီးတဲ့ကိလေသာတွေကိုတစ်ဖက်မပြင်းတစ်ဖက်မလာတစ်ဖက်မရောက်ဒါကြောင့်မို့သူကတလို့ခေါ်ပါတယ်လို့မာနိဒေတာပါဠိတော်မှာဟောတော်မူထားတာမို့လို့ဆိုင်ရာမဲ့တွေနဲ့ပယ်ပြီးတဲ့ကိလေသာတို့တစ်ဖက်မပြန်ပြောင်းစေတော့ပဲကောင်းစွာသောတော်မူသည်ဖြစ်ကြလည်းပဲမြတ်စွာဘုရားကိုသူကတလို့ခေါ်ပါတယ်ဒါဆိုရင်ကိလေသာပယ်ပြီးရင်အဲ့ဒီကိလေသာနဲ့ပတ်သက်ပြီးနောက်ထပ်ဖြစ်เสียအကြောင်းမရှိဘူးဒါကြောင့်မို့လို့အနည်းဆုံးပေါ့နော်ဒီထင်တဲ့ဝိသေကိစ္စကင်းလို့တော့တယ်ဒီထင်တဲ့ဝိသေကိစ္စမကင်းတော့တစ်ခါတော့အောင်မအခုလူပြေရောက်နေတာသုံးတာရှိတယ်စတ္တာရောအပါယတကအကေဟတတိတာဘုဒ္ဓဇင်ပုဂ္ဂိုလ်တွေအတွက်အပယ်၄ပုံကကိုယ်အိမ်လိုပဲဒါဆိုရင်ဘုဒ္ဓဇင်ပုဂ္ဂိုလ်တွေအပယ်၄ပုံကကိုယ်အိမ်လိုပဲဆိုတော့ကိုလူပုံကဧည့်သည်လိုလာနေတာလေပြန်သွားရမှာဒါပေမဲ့မရပြီဆိုတာနဲ့ဘယ်တော့မှပြန်မလာတော့ဘူးတဲ့ပြန်လည်းမသွားတော့ဘူးတဲ့ရှေ့ကိုပဲသွားတယ်ဒါကြောင့်မို့ဥဇောပိပန်နောဆိုတဲ့ဂုံပါရာကိုပြနောက်ကမစော့ဖို့ရှေ့ကိုသွားဟုတ်ပြီနော်အဲ့ဒါကြောင့်ဘုရားကိုသူကတလို့ခေါ်ပါတယ်မှတ်ချက်ခီးသွားတဲ့သူဟာကြော်လွန်ပြီးတဲ့အရက်တို့ပြန်လာနေမယ်ဆိုရင်ခီးမတွင်ပဲဖြစ်တတ်ပါတယ်ဒီလိုမျိုးသွားခြင်းမျိုးဟာလည်းပဲကောင်းတော်သွားခြင်းလို့ပြောလို့မရပါဘူးနောက်ကြောင့်ပြန်လဲစရာမလိုဘဲနဲ့ရှေ့တို့သာတွင်သွားနိုင်ပါမှာလူရအရက်တို့ကျင်းမြန်စွာခီးပေါင်းနိုင်မှာပေါ့တဲ့ဒီလိုမျိုးသွားခြင်းမျိုးကိုသာကောင်းတော်သွားခြင်းလို့ဆိုတဲ့နာပေါ့တဲ့ဒီသဘောကိုယူရပြီးတော့ပယ်ပြီးတဲ့ကိလေသာတွေကိုတခါပြန်မဖြစ်တာကိုပဲအရိယာမဲ့နဲ့သွားတာကိုကောင်းတော်သွားခြင်းလို့ခေါ်တာပါပြန်လာနိုင်မယ်ဆိုရင်ခီးမရောက်ဘူးပေါ့တဲ့ဒါပေမဲ့ပြန်လာစရာမလိုဘဲနဲ့ရှေ့ကိုသာသွားနိုင်မယ်ဆိုရင်လူချင်းတက်ခီးကိုမြင်မြန်ရောက်တာပေါ့အဲ့ဒါကိုသူကဆိုလိုတာပါဒါကြောင့်မို့သောတာပတ္တိမဲ့လည်းရောက်ဖို့လိုတက္ကတာဂမိမဲ့အနာဂမိမဲ့လည်းရောက်ဖို့လိုတယ်ပြီးတော့နောက်ဆုံးပြတဲ့အရတ္တမဲ့လည်းရောက်ဖို့လိုတယ်ဘုရားကြတော့မဲလေးမဲ့ပိုလေးကိုရပြီးသားမို့လို့နောက်ထပ်ပြန်လာစရာအကြောင်းလုံးဝမရှိတဲ့ပုဂ္ဂိုလ်မို့လို့သူကတလို့ခေါ်ပါတယ်ပြီးတော့အကျင့်နဲ့သွားပုံတနည်းအားဖြင့်မြတ်စွာဘုရားရှင်ဒီမင်္ဂလာမြတ်စွာဘုရားခြေတော်မြင့်မှာစပြီးတော့ body man နဲ့တက်အောင်ပါရမီ30တွေကိုချစ်ချင်းဆိုတဲ့တမ္မာပฏิပတ်အကျင့်မြတ်နဲ့အလုံးစုံသောလောကကြီးစီဝါချမ်းသာကိုပြုတော်မူသည့်ဖြစ်ဖြစ်လည်းကောသတ္တရာဒိဋ္ဌိနဲ့ဥစ္စရာဒိဋ္ဌိကာမဒုက္ခလိကမျိုးကနဲ့အတ္တကိလမဏမျိုးကဆိုတဲ့အဖို့အစွန်းနှစ်ပါးအယုတ်တရားနောက်တော့မကရောက်ဘဲနဲ့မစည်းမပြည့်အကျင့်မြတ်တို့ကျင့်တော်မူသည့်ဖြစ်၍လည်းကောင်းစွာသောတော်မူတဲ့ဟုတ်တယ်တရားဖြစ်ခြင်းနဲ့ဆန္ဒတော့ဒီပင်ကရာဖျားလက်ထက်မှာဖြစ်တာမဟုတ်ပါဘူးဒီပင်ကရာနှစ်စုပေါ့နော်ဘောဓမာဖျားဖြစ်လာမဲ့ပုဂ္ဂိုလ်တရားသူမိတာရှင်သေးဘဝနဲ့ဗျာရရတဲ့ဒီပင်ကရာတစုအဲ့ဒီမတိုင်ခင်မှာလွန်ခဲ့တဲ့16နှစ်ချစ်ချက်ပေါ့အဲ့ဒီချက်မှာပွင့်ခဲ့တာဒီပင်ကရာတစုအဲ့ဒီပင်ကရာပေါ်လာတဲ့ဒီပင်ကရာကိုသူကသုံးတယ်အဲ့ဒီချိန်တော့သူကအမျိုးသမီးပေါ့ဘုရားရဲ့ညီမပေဒူမေကွယ်ဒီဘဝမှာဆိုရင်ဘုရားတို့မိတို့ဂေါတမီမှာသားတရားသမီးတရားရှိတယ်သားကအနန္ဒာသမီးကစနဗဒကလျန်စနဗဒကလျန်ကြီးဟာမြတ်စွာဘုရားရဲ့ညီမအရင်ဒါမဲ့အမေတော့မတူအဖေတူတယ်ဒီလိုပဲပေါ်ရဏဒီပင်ကရာဘုရားလက်ထက်တော့မှာပေါ့နော်သူဟာဘုရားရဲ့ညီမအရင်ဒါပေမဲ့အမျိုးသမီးဆိုတော့လေဘုရားစီကိုခဏရောက်ပုံနဲ့မတူပါဘူးပြီးတော့ဘင်းရဲ့သမီးတော်ဖြစ်နေတော့လည်းပဲကိုနာဒီနာသွားပုံလည်းမရပါဘူးသူရဲ့အကိုတယောက်ကြီးပွားပြီးတော့ထင်ရှားနေတဲ့ပုံကိုတယောက်နေတော့သူသိထားတယ်ဘာလို့ကြည့်တော့ဘာလို့လုပ်လဲသူကောင်းကောင်းသိပုံမရဘူးရဟန်းလေးတစ်ပါးစီကနေပြီးတော့ရတဲ့နီလန်းပေါ့လေရှင်ဘုရားညနေခင်းဘာဖြစ်လို့ဆုံးခံကြွနေတာလဲဒီမလေးဦးစင်းကဆုံးခံကြွတာမဟုတ်ပါဘူးတရားကိုကြည်ယူတဲ့စိတ်နဲ့စီမီပူဇော်ခြင်းလို့စီကံထွက်တာပါအရှင်ဘုရားအနေနဲ့စီကံတာဟုတ်ပါတယ်ဒါပေမဲ့သူများအမြင်မှာဆုံးခံတယ်လို့ထင်မှာပေါ့သိက္ခာကြမဲ့ဖြစ်ကိုမလုပ်ပါနဲ့သူပြောစီဝဲလာပြီးတော့စီအလူခံပါသူလူတဲ့စီကမုံရင်းစီအဲ့ဒီစီနဲ့မြေနန်းစီမီပူဇော်နေတာတွေ့တော့လေပေါ်ရဏတိဘေကရဘုရားမေးတယ်ရဟန်းလေးကိုရဟန်းလေးဘာဖြစ်လို့ဒီလောက်ဒီစီမီကိုပူဇော်နေတာလဲမှန်ပါဗျာဒီပြီးတော့လည်းပဲရှင်ပြလို့
that when you done young or yabido. And Miago get in a pocket, yeah, pitching body. I know you see me Budoraba. I don't know Piaga. Yanagila, oh, such other alone. I didn't enjoy deep Bengara Namen, Piakime, Anamo, Janligo, Jaribida Bono, Count the logo, Salo. Melo in a standard, Chico Pima, Namega, deep Bengara, Dibaga, Simi Kraga, Buzora, Simi Buzora, Yambo. Dilone Disiga Bea Yada, Shimia Nima Durava. Shimia Nima Duro. Is a mound, no Lura Hoba. Ah, you ate Lura own. Shimia Betula Pichimari. As a handy, dear what a pro common. To see, don't look at it, do let their home or a holler on the Balbona. I don't know, Pia Pigeon about day and pure light and animal. Musimi one, Yapibu, Maluebu, out there, pardon me, Tones a piano, Obia. But me, Tones of them are Pramazon Laraga, Dana Pardon. Dana Barmigoli, Tida Kama, Tones a piano, pardon me, Uba Barmi, Pramata Barm. Ozale Soame Musimidian, Osa Sombi Sui. Sing Doma, Lambia of Mambo. Gajadia, Lambia, Lokisa Mishibu, Oma Bar, Dila Barmi, so that she did. Lose the Bogua, clear than it. Isarana Mundo. So got that body. As all, Sienum people, Mudmia Sienum people. Muda channel people. And your channel on the Piedaluna, Selum Piedaluna, near Pond. Tell me that. Mudaria Chana Bisu, Poggia loaded day. Mudamedia, Senior Bisu, Poggia loaded day. Mutubu. Dana Barmima. Also, Consomo, the Kin and Mudamedia. Tower Joy and not Uba Barmi. Can I say Ben Lugadoma? With a Gagorazaga, Mudamisura. Yan Yambu, Weta, Sudan, a business to do it, Juba Lomia wood, Juba women Mushibu. All the living. Let it chill to like Baby. Mudamit. Mulawu, yeah. Only people to roll him low. Kitchen is a sheet of mammy, Logaya, Lakana Mohu. Mudamedia, Dr. Waji. Told him at the same can go on. I have Piaga, Tamaja Bidane. Mudamedia, you are watching this today. Henry needed John, we learned the Yama, Niabu, Cowboy people. Lune needed Ogo de Ubia, Luzura Golomiabu, then I shut that down. Raja, Makina Mu Kajapia Balapalo, nobody like me, Yabi. Nobody like me, man. Pero, Yauja pitching the Sanda, Shia me. A lot of nobody like me, Yauja pitching the Sanda, she was in the Yajama people. Yauja people are nobody like me. Maybe people are Bama Kabu. Maybe Masada Julone, Babi. I don't know, Kaunda people, Kede, Makonda people, Loede, Nebanyabo, Kadabo, and Pajabua, Loedali. You don't have you're a demon, nobody lam young lode, Pido, Sanda, Yapides, Yapitin and Sana, without you don't never such a thing, Kondualo. Yapuena Gala Yolare. When I was deep Bengara. Orana di Bengara, Yala Shadonga, see me, Lube, Yanli, Agopia Baby. Eddie see me, Lube, see Lucade, Mudmia, do me that pillar. Such a thing, Jabi, Madunia, Pianduia. Tiaga, Tiaga, yeah. I don't know. Jacka be that time molly. Not on the old Namla, by me pin. Yana Mason no, Ekra 1,000 no longer home. Aria pick of him. You get about me, Yara, oh. The Gelu, the Yamana, and Palmy Pimeson, lead the Geneva for the challenge, Chaidago, you. To a Senara Bono, no, Swan be there, do the up pipa in it. So I machine a pogo, Joe Hamid for Thomas.
ngã đó ở đây chỉ là mà giờ làm bao cái sinh ra là nó để chỉ có phiếu bổ để sinh ra từ về ở đây này xem như thế ở phía bên chỉ ông bạn phía bên bộ phía mà ấy rồi tôi mới là xem được bao cái cái này bây giờ cú do lâu cái này tôi sẽ xem mà cái chăng lối trên này rồi tôi sẽ không được phía bên phía trên nào cái nào tam body nhana da bây giờ họ tam bên như là nhang của giá trị đấy tam body phía da phía bàn lối đó số được cái đông nó cô ra đây là một cái gì sao trong là lối chân là nãy chân là gì cả hồi lúc nhiều khán giả đâu phải học được rồi chắc là đã khám mà đi nếu mà học trên lối phía này ta sẽ bị là gì bên này bien yo kame phía ngoài luôn học bu tôi sẽ xem mà phía trên này sẵn đó trên đấy khá là mấy gì mà bắt đi bắt ra trên của trên đấy học đã bộ học đã bắt đi mẹ ta cái là mẹ na cái ở đây mẹ của nhà là chắc chắn nhầm nhau mấy cái ship vào trên mà của nhà trên đấy mấy cái ship vào bao nhiêu số này luôn đấy chắc chắn nhầm nhà này cũng là mấy gì à vậy mà tôi get đã có một người nhận chỉ để khám mấy cái ship vào của chỉ là Tama deji, tama tingkapa. Tama deji suraga. No. Aman miene lu pyo me sa bo no. Aman sura ba wo mina le. Da li ti bo do da bo. Aman dia ga loka ma shi ne ya ji lai de kha ma bo no. Yong ne nan be shi. Chai da wo ji lai. Yong ne nan be shi de. Da wo ji lu ba phit ma mo lu phit da bo. Yong ne ma mi we ne de ti wen la yin chit chin mong chin ni po la le. Chit bi mong mi so ne a ku twa lo ba chat ma phit bu. Tama dejiပေါ်လာတဲ့တပြိုင်နက်အာကုတော့ကျင်းသွားတယ်ပထမဆုံးကျင်းတာကဒိဋ္ဌိကျင်းတာတခုကပြန်လာတဲ့ခါမှာပေါ့နော်ဒီယုံနဲ့နံကလည်းပဲဖြစ်ရှင်လို့ဖြစ်တာမဟုတ်ဘူးအကြောင်းကြောင့်ဖြစ်လာတဲ့အကျိုးတရားတွေပဲလို့သိသွားပြီဆိုရင်ဝိစိကိစ္စသူဆိုတာကျင်းတယ်သူကြောင့်ငါကြောင့်မဟုတ်ဘူးအကြောင်းကြောင့်ဖြစ်လာတဲ့အကျိုးဒါဆိုရင်တမ္မာဒိဋ္ဌိနဲ့တင်ပဲဒိဋ္ဌိနဲ့ဝိစိကိစ္စကျင်းဒါတင်ပဲလို့ဆိုမဟုတ်ပါဘူးတမ္မာသင်္ကပ္ပမြင်ုံမှမဟုတ်မြင်တဲ့ခါမှာပဲအမှန်သိတာမဟုတ်ဘူးတွေးတဲ့ခါမှာလည်းအမှန်ပဲတွေးတာပါတလွတ်မတွေးပါဘူးတလွတ်မတွေးဘူးတဲ့ပုဂ္ဂိုလ်တွေကဘာလို့မှမလို့ကြည့်လိုက်တမ္မာဝါစာတမ္မာကမ္မန္တတမ္မာအာစီဝမှန်တာကိုမြင်တဲ့ပုဂ္ဂိုလ်တွေကမှားတာမလုပ်ဘူးအဲကြောင့်စကားကိုပြောတဲ့အခါမှာအောက်မှာပါတယ်မှန်တဲ့စကားကိုပြောတာနော်ပြောတဲ့စကားမပြောဘူးဘုရားမှာဗုဒ္ဓပဲပြောဘယ်ဗုဒ္ဓပြောဘယ်ဖះမှာမူတာဝါဒကိုခါမှပြောခဲ့ဘူးတဲ့လုံးဝပြောဘူးနော်ဒါကြောင့်မို့ဝိရိယသုံးပါးမှာပထမဆုံးရှောင်ကျင်တာလွယ်ကူဆုံးဖြစ်တဲ့ပြောရလွယ်တာပေါ့နော်တမ္မာဝါစာရင်ရှောင်ခိုင်းတယ်တမ္မာကမ္မန္တပြောတော့ခက်တာမှမဟုတ်တာပဲတတ်စရာမှမရှိတာကိုယ်စားအကြောင်းမရှိဘူးလေပြီးတော့မှားစရာအကြောင်းမရှိဘူးဆိုရင်တမ္မာကမ္မန္တပြည့်စုံတယ်လို့ပဲတမ္မာဝါစာပြောသလားမလွယ်ဘူးပြည့်လွယ်တဲ့အရာကတမ္မာဝါစာဟုတ်ပြီတမ္မာဝါစာဘာကြောင့်ပြောတာလဲတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပသူရဲ့အတွေးကိုမှတ်နေတာမို့လို့မှားတာမပြောဘူးဒီနေ့မဲ့တမ္မာကမ္မန္တမှားတာမလုပ်ဘူးဒါဆိုရင်ဘောဓမဗုဒ္ဓဖြစ်လာတဲ့ပုဂ္ဂိုလ်တွေကတို့ဆိုတာလုပ်ဘူးလားမေးစရာပဲလုပ်ဘူးတာပေါ့မူသားဝဒမပြောဘူးလားပိဒနာဝါစာပြောခဲ့ဘူးတယ်ဘုဒ္ဓဝါစာပြောခဲ့ဘူးတယ်နဘဗလာပါပြောခဲ့ဘူးတယ်ဖျားလောက်ပဲဒီလောက်ပြောကြလို့လားလေးအသက်ကြီးကဘာတသိန်းလေညာကိုယူရတဲ့သီလ24နာရီပြောင်းတာမှမနေ့ပြောင်းဖြစ်နေရတာလေဗျာသူတို့ပဲပေါ့ဘလောက်ပဲမေဇိမပရိပဒအလဲလက်လမ်းကသွားတယ်ပြောလောကရန်တိုက်ခတ်လိုက်တဲ့အခါမှာလမ်းကိုရွေသွားတယ်အလဲကသွားတာပဲနော်စမ်းကြည့်လိုက်ကာမောင်းတယ်ပြောလမ်းလျှောက်တယ်ပြောကိုလျှောက်တဲ့အခါမှာပြဿနာမဟုတ်ဘူးကိုရှိကကားရှိတဲ့အခါကိုရှိမှလူရှိတဲ့အခါဘလို့တက်လျှောက်မှလားဘယ်ရကိုနည်းနည်းပြန်꿰သွားတယ်အဲ့ဒါဘာခေါ်လဲလောကရန်နဲ့တွေ့ကြုံပြီဆိုရင်တုံလို့တာပါပဲတုံလို့ပြီဆိုရင်သိတဲ့တိုင်းပဲကျူးလွန်မိတာပေါ့အဲ့ဒါတခြားကြောင့်မဟုတ်ဘူးဤလေတံကြောင့်အဲ့ကြောင့်မင်္ဂလာတရားတော်မှာဥဒ္ဒတလောကဓမ္မေစိတ်တံယတနာကံပတိအာသောကံဝိရဇံခေမံအိတံမင်္ဂလာမောတအဲ့ဒီမင်္ဂလာတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကယတဆိုတာယန္တာပုဂ္ဂိုလ်ပြောတာကျန်တဲ့ပုဂ္ဂိုလ်ပြောတာမဟုတ်
mana po toda bale me ya bu kaya lao khana tha lai aung widaka anarabe lo lo mle anarabe so yin le ngủ lai da tu ye thami te ka ni ma tu ko maung li kho lu le tu myong ne tha da ka toda ban ye thami ha ati lwe sa jaung chi bu kaung kaung ma ni tin na mo ခက်တာကဆိုလာတုပတ္တာဆိုတဲ့မြို့သမီးလေးကအငယ်မလေးလည်းဖြစ်တယ်ပြီးတော့အကြီးမတွေကအိမ်အောင်ကြသွားတဲ့အခါမှာသူ့အိမ်သူ့အိုးနေဆိုတော့အဖေရဲ့ကုသိုလ်ကိုတောင်းယူမဲ့လို့မရှိသူပဲတောင်းယူရတာအဲ့ဒါနဲ့ဖျားသွားကြောင်းတယ်သူလုံနိုင်သူအိမ်မှာကျွားတဲ့သံဃာအားလုံးကိုဆုံးကတ်တဲ့အလုပ်ကိုသူတောင်းယူရတာလူတွေအတွေ့ထဲမှာပေါ့နော်အလုံးမအားရင်တရားမနာနိုင်ဘူးထင်တာကိုဘယ်ကလာမအားတဲ့ကြားတဲ့ကတရားကောင်းနာအဲ့ဒါသုလတုပ္ပတ္တာဘောဓဘာသက္ကရာပြတ်သွားတာအဆင့်ကမြင့်တယ်ဒါပေမဲ့အသက်ကတိုးတယ်အသက်ကတိုးတော့ဒီခါနေ့ရဲကိုရောက်လာတာပေါ့လေအဲ့ဒါနဲ့သူ့ဖေကိုခေါ်ခိုင်းတယ်ခေါ်စမ်းပါအောင်နားရောက်လာတဲ့ခါမှာမောင်လေးကျူစားအောင်တော့စိတ်ထဲမှာလေအမလို့အမြတ်ဖြစ်တယ်အဖေကိုအဖေလို့မခေါ်ဘူးဘာဖြစ်လို့မောင်လေးခေါ်တာလဲတော့ကဖြစ်တာပေါ့လေဒါလောကရန်ပဲဒုက္ခဒုက္ခဆိုညင်းလို့မှမရတာဘာဖြစ်လို့လောကရန်ရှိတာလဲကိလေသာရှိလို့ပေါ့ဗျာဖျားလောက်ခဏထားအောင်လေဖျားလောက်ဆိုတာသောတာပန်မှမဟုတ်သေးတာအဲ့ဒါနဲ့ဗျာသိရောသူလေးစိတ်ထဲမှာတနှုံလုံးနဲ့မကြည့်မညာဖြစ်နေဖျားစီသွားတော့ရှောက်တယ်ရှင်ဗျာဒီတော့တောကဖြစ်လိုက်တာဘာဖြစ်လို့တော့ဒီတော့သမီးလေးဒီကနေ့မှဒီတော့မောင်လေးခေါ်သွားတာအဖေကိုတောင်မှမှန်းပြီးတော့ဘူးမရဏတနာဆိုတော့ကောင်းဖို့မရပါဘူးဗျာအဲ့ဒါနဲ့ဖေရပြန်ပြောတယ်တခါကြီးအဲ့ဒါတခါကြီးတရားပြသွားတာတခါကြီးကဒါနနဲ့ပဲပြောနေတာသောတာပန်ဘုရားနဲ့ဒါနပြောတာကိုသောတာပန်ဆိုအဆင့်မရှိသေးဘူးအဲ့ဒီအဆင့်မှာပြောတာပေါ့နော်အဲ့ဒီအဆင့်မှာအနိစ္စဘုရားအများကြံနေတယ်တတကရုပရမတဲ့ခုနဘုရားကြံနေတာတက္ကရကစကတကဆိုတဲ့ကာမဘုံတစ်ခါပဲလာတော့မှာဘဒူးလေကာမဘုံလို့ပြောပြီးဆိုရင်လူတွေအပဲပဲထင်တာမဟုတ်ဘူးလက်ပြချောက်ထားတဲ့ကာမဘုံပဲနောက်တစ်ခါလာပြီဆိုရင်ကာမရဲ့ထုံးတယ်ရရူပံတဏ္ဍကာရရတ္တဖောတပံကိုခံစားနေအောင်မှာခံစားပြီးတော့ဘာလို့မရှားတာအဲ့ဒါဒါနမြင်မြင်လုပ်ပါဆိုတာကာမဘုံကနေဖို့အတွက်ဒီလိုမြင်မြင်စသည်ပါဆိုကာမဘုံကနေဖို့အတွက်ဓမ္မဘုံမှာမဟုတ်ဘူးဓမ္မဘုံကဒါနအလကားပဲဘာမှသုံးလို့မရဘူးမတူဘူးတခါကြီးကိုသတိပေးသွားတာတဲ့တခါကြီးရဲ့သမီးဟာပကဒါကံဖြစ်နေလို့တရားနေနဲ့ကြည့်မယ်ဆိုတခါကြီးကနှိပ်တာလောကနဲ့ကြည့်မယ်ဆိုတခါကြီးကဒီပေါ့တရားနဲ့ကြည့်ရင်တခါကြီးကမောင်ဆင်းမရှိတာတတိပေးသွားတဲ့စကားပြောသွားတာမလေးဝမ်းသာလိုက်တာဗျာတဲ့တရားပြောတဲ့စကားကိုကြားမှဝမ်းသာတာလောကရန်ကိုတက်ခတ်ပြီးဆိုရင်လေမရဘူးနော်နောက်ဆိုဖျားလောင်းဆိုရင်ကောမရဘူးသူလည်းတူတူပဲပတ်ဝန်းကျင်ရဲ့တက်ခတ်မှုနဲ့တွေးကြုံလာတဲ့အခါမှာသိပေမပြောနဲ့ကြောက်ဆောင်တောင်မှတိုက်တာများရင်ပဲ့သေးတယ်တူတူပဲဒါကြောင့်ကိုယ့်ကိုအထင်ကြီးလို့မရဘူးဘုရားတို့လည်းကိုယ့်ကိုဘယ်တော့မှအထင်မကြီးဘူးအဲ့လိုကိလေသာရှိတဲ့ပုဂ္ဂိုလ်တရားအချိန်မရွေးမှားနိုင်တယ်မှားလဲမှားနေတာပဲလေမှားနေတာမပြောနဲ့သူလေးပဲဖျားလောင်းဆိုပေမဲ့မေဇိမပရိပဒါပေါ့နော်လမ်းမှန်ကိုကျင့်တာမှန်ပေမဲ့ရွေချက်သာမပြောင်းတာပြောဆိုတော့ပြောင်းတာပေါ့အလောက်ကံပြောင်းတာပေါ့ရွေချက်ကတော့ပြလွယ်ဘာမှဖြစ်ချင်ဘူးပြလွယ်ဘာမှဖြစ်ချင်ဘူးဆိုတော့ဘိတ်ကတက်ခက်လာတဲ့ခါမှာခါအောင်လဲချိုးနေချိုးအောင်ပါပဲစိတ်ကိုတိုက်နေတဲ့တိုက်မှာပဲလေဘုရားဖြစ်ချင်တာပဲလေရုံးမာတဲ့ပုံကိုနဲ့တွားတွေ့တဲ့အခါမှာ तू ကပြန်တုတ်ပြန်တာထုံးစံပေါ့ဝန်းလျှော့ဒါလည်းကြည့်ပါလားဘာဖြစ်လို့ဝန်းလျှော့တာလဲဆိုဘလို့မှမပြောင်းနိုင်ဘူးထင်တဲ့ယောဂသက်တရားကိုစိတ်ကိုပဲမဲ့လုပ်တဲ့အခါမှာဟိုကပြောတယ်လေစိတ်စဉ်တော့ပေးပါမယ်ကျွန်တော်ကိုယောဂပြောင်းကိုပေးပါရတယ်ကိုပေးမယ်လူဆိုတော့ပုံပေါ်လည်းပဲဗျာယောဂဖြစ်တဲ့ချင်းပဲပေးခြင်းကမ်းခြင်းနာယောဂလည်းတောက်ရောပြရမှန်းပြောကြားတော့ပြောတယ်ယောဂပြောတော့မပြောက်သေးဘူးသူ့လိုသိတာပေါ့ပြောတော့မပြောက်သေးငါ့ကိုမပေးခြင်းတာပဲတွေ့မယ်လူကောင်းမတွေ့လို့တကယ်လို့အဲ့ဒီပုဂ္ဂိုလ်ကသူပြောတဲ့အတိုင်းပေးမယ်ဆိုရင်ဖះလောက်မှာတုတ်ပြန်မှာမဟုတ်ဘူး
action reaction ပဲကြောက်စရာကောင်းတယ်ပဲလူမှဒေါသရှိသေးတာဟိုးဗျပြန်တော့ဒေါသရှိတာပဲအဲ့လိုလူဘာဝတော့သူမခံဘူးလေတုတ်ပြန်တာခက်တာပဲတုတ်ပြန်တာဘာဆက်နာမှန်းမတရားလုပ်တာဆိုရင်ပြန်လုပ်တာပဲလေဘာလို့လဲဆိုဟုတ်ကဲ့ပါကျွန်တော်ပေးမယ်စီထဲမှာစစ်တပုံကြံသေးတယ်အဲ့ဒီစိတ်ကတောက်ပြီဆိုရင်တကယ်တောက်မှာပါအဲ့စီဘုန်းစစ်ဖြစ်နေဘုန်းလျှော့လိုက်တာခုပါအောင်ကဲပါအောင်ကျွန်တော်ပြောတဲ့တိုင်ပေးပါမယ်အဲ့လိုလုပ်ပါလောက်ခဲ့လို့အစကကူပေးတော့ကတော့စိတ်ကောင်းဒါပေမဲ့လူကောင်းနဲ့မတွေ့ဘူးလေသူလည်းပဲမှားချင်လို့မှားခဲ့တာမဟုတ်ဘူးပန်ဝန်းကျင်မှားလို့သူမှားသွားတာသူရှိတယ်ဒါပေမဲ့ဘယ်တော့ပဲမှားမှတော့ရေချက်မပြောင်းဘူးကိုယ်အဲ့လိုမဟုတ်ဘူးနော်မှားတာများရင်ရေချက်ပြောင်းတတ်တယ်အဲ့ဒါကြောင့်မေဇိမပြိပလာအချင်းချင်းကိုကျင့်တော်မူတာဖြစ်တယ်သူကတပဲမပြောင်းဘူးလုံးဝမပြောင်းဘူးပြီးတော့ကောင်းတဲ့စကားကိုဝဲဆိုလို့သူကတအောက်မှာပါတယ်အမှမြတ်စွာဘုရားရှင်ဟာသင်တော်လျှောက်ပတ်တဲ့စကားကိုသာကောင်းစွာမွဲဆိုတော့မူတော်ကြောင့်သူကတဘုရားရှင်ကပြောတာနော်ကျမ်းမှာပြောတာမဟုတ်ဘူးဘုရားရှင်ပြောမှာသူကတလိန်တော့မလိန်ဘူးနော်ဘုရားလောက်ကဘယ်တော့မှမလိန်ခဲ့ဘူးအဲ့မှာမူတာဝါဒမပြောဘူးပိသုနာဝါဒပြောတယ်ကြည့်အောင်စကား6မျိုးရှိတယ်မဟုတ်မမှန်အကျိုးမရှိသူများမနှိမ့်တဲ့စကားဟုတ်လည်းမဟုတ်ဘူးအကျိုးလည်းမရှိဘူးပြီးတော့သူများလည်းမကြိုက်တဲ့စကားပြီးတော့ဟုတ်တယ်မှန်တယ်အကျိုးမရှိဘူးသူများမနှိမ့်တဲ့စကားဟုတ်တော့ဟုတ်တယ်အကျိုးမရှိဘူးပြီးတော့ဟုတ်တယ်မှန်တယ်အကျိုးရှိတယ်သူများမနှိမ့်တဲ့စကားဟုတ်တယ်အကျိုးလည်းရှိတယ်နော်ဒါပေမဲ့သူများတော့မကြိုက်ဘူးပြီးတော့မဟုတ်ဘူးမမှန်ဘူးအကျိုးလည်းမရှိဘူးဒါပေမဲ့သူများတော့ကြိုက်တယ်ဥပမာဇတ်တပင်စကားလို့ပေါ့ဆလမပြောတဲ့စကားဟုတ်လည်းမဟုတ်ဘူးမှန်လည်းမှန်ဘူးအကျိုးလည်းမရှိဘူးဒါပေမဲ့ရရတယ်လေပြရနေကြိုက်ကြတာပဲအဲ့စကားမျိုးပြီးတော့ဟုတ်တယ်မှန်တယ်အကျိုးမရှိဘူးသူများနှက်တဲ့စကားဟုတ်တယ်မှန်တယ်ဒါပေမဲ့ကုသိုလ်အကုသိုလ်နဲ့ဘာမှလည်းမဆိုင်ဘူးဘယ်လိုစကားမျိုးသူချောတယ်လေလှတယ်လေမှားတယ်မလားမှားဘူးလေဒါမှဘာကျိုးရှိလဲဘာကျိုးမှမရှိဘူးပြီးတော့ဟုတ်တယ်မှန်တယ်အကျိုးရှိတယ်သူများနဲ့တဲ့စကား6ခွန်းရှိတယ်အဲ့ဒီစကား6ခွန်းထဲမှာဘုရား2ခွန်းပဲပြောတယ်ဟုတ်တယ်မှန်တယ်အကျိုးရှိတယ်သူများမကြိုက်တဲ့စကားမကြိုက်ဘူးဆိုတာကသူ့အတွက်အကျိုးရှိလို့သာပြောတာလေအကျိုးမရှိမပြောဘူးမှန်တာပေါ့ဒီစကားဘရောပိုင်မကြိုက်ဘူးဒီစကားမကြိုက်ဘူးဆိုသူ့ရဲ့စကားနဲ့ဆက်ကျင်ကြတယ်သူပြောမှာကအတ္တဘုရားပြောမှာကအနတ္တဆက်ကျင်မဖြစ်နေမကြိုက်ဘူးလေဒါပေမဲ့မဲ့ဖို့ရဲ့အခြေခံရစေဖို့ကြက်မကြက်တဲ့ပြောတယ်ဘာဖြစ်လို့မှန်ကန်တဲ့စကားပြီးတော့သူ့အတွက်အကျိုးရှိတဲ့စကားဖြစ်နေလို့ပြီးတော့နောက်ဆုံးစကားတစ်ခွန်းကဟုတ်တယ်အကျိုးလည်းရှိတယ်မြတ်ကြိုက်တယ်ဒါမဲ့နေတယ်ဒါလည်းဘုရားပြောတာပဲဦးဇင်းတို့ကြတယ်အဲ့လိုမဟုတ်ဘူးအဲ့မဲ့6ခွန်းစလုံးတော့မှဦးဇင်းတို့မပြောတာ2ခွန်းပဲရှိမှာဟုတ်မှန်ပြီအကျိုးရှိသူများနေတဲ့ဆိုပြောခြင်းဦးဇင်းတို့လည်းပါတာပဲမြင်နေတွေးနေတာပဲလေကြောင်းလာတဲ့ခါမှာဖြစ်အိမ်သွားတဲ့ခါမှာဖြစ်မှားနေတာသူကမှားနေတာကိုပြင်ပေးပေါ်အမှန်ပြီးတော့အဲ့လိုပြောလိုက်တဲ့သူတို့အကျိုးရှိဒါပေမဲ့တကမကြိုက်မှဘူးဆိုမပြောပြဘူးဦးဇင်းတို့ကိုယ်တိုင်ပဲနော်မပြောပြဘူးခဏကြုံတယ်အဲ့ဒီမှာဦးဇင်းတို့အစားထိုးကြည့်တာပေါ့တတိနဲ့ဆင်းရဲတာပညာရှိနဲ့ပညာမဲ့ဂုဏ်ရှိနဲ့ဂုဏ်မဲ့အစားထိုးကြည့်သဘောကောင်းပြီးတော့လှူဒန်းနေတဲ့တက္ကနဲ့သဘောဆိုပြီးမလှူတဲ့တက္ကဦးဇင်းစားထိုးကြည့်တဲ့အခါမလှူမတန်းအစင်နေတဲ့ဆိုတော့ပြောချင်ပြောလိုက်လူတန်းပေးကမ်းနေတယ်ဆိုတော့ကျွန်တော်ကပြောဖို့ခက်တယ်ဟုတ်မှန်တယ်နော်အကျိုးရှိတယ်နော်မကြိုက်မှာဘူးဆိုလို့ကျွန်တော်လူမုံမှကြောက်တာဟုတ်ခရကလူမုံတာမကြောက်ဘူးလူတွေကိုကံမုံမှကြောက်အဲ့ပြောတယ်မလွယ်ပါဘူးဒီစကားရမလို့ဟုတ်တယ်မှန်တယ်အကျိုးရှိတယ်သူများကြိုက်တယ်ဆိုပြောတာလွယ်တာပေါ့ကျန်တော့ကျွန်တော်ကအားရပါရအားတဲ့ချက်မှာပြောနေတဲ့စကားကြီးများတယ်ဘုရားရဲ့ဘဝမှာဘုရားဖြစ်တဲ့အချိန်ကစပြီးတော့ပြိဋိဘံစံတဲ့ဒီစကားနှစ်ခုမှမှန်ပြီးအကျိုးရှိမှပြောတာနော်ကြက်မကြက်မှန်အကျိုးရှိရမယ်မှန်လို့ဆိုသစ္စာအနေနဲ့မှန်တာလေ
အကျိုးရှိတာသူ့အတွက်အကျိုးရှိတာဒါကြောင့်မို့အကျိုးရှိတာအိုးစရာပဲတစ္ဆကဘရပိုက်ရလေချက်ချင်းကျုံမရဘူးနော်သေပြီးဘာတွေချပြီးမှနှစ်100 200 300လောက်ကြာပြီးမှသစ္စာသိပြီးတော့နိဗ္ဗာန်ရဒါမှပြောတယ်ဥစဉ်လည်းပြောခက်သိတဲ့ဒီဘဝမှာမှားနေတဲ့ပုံကိုယ်ရှိတယ်မြင်နေကြနေတွေ့နေတာပဲကိုယ်ပေါင်းတင်မှလည်းရှိတယ်သူလည်းကျုံးမရှိဘူးအကျိုးရှိတဲ့စားပြောတဲ့နာပေါ့မပြောရဘူးသူများတော့မသိဥစဉ်လို့လည်းမပြောရသေးဘူးအဲ့ဒါကမပြောသေးဘူးအော်တရားတရားပြတ်သွားမှာပေါ့ကျင့်ကြပြတ်သွားမှာပေါ့မကြမနဲ့ပြတ်မှာပေါ့အဲ့ဟာနဲ့ကိုယ်စင်ကြပေးနေတာပဲတကယ်သူပြောသူကကျင့်ကြပြတ်ခြင်းမှလည်းပြတ်မှာပေါ့နော်ကိုယ်စင်ကြပေးပြီးတော့မပြောဖြစ်တာတရားမှမရှိဘူးတရားမှစင်ကြစမရှိဘူးအကြောင်းနဲ့အကျိုးပဲရှိတယ်ပြီးတော့ဥစဉ်ပြောတဲ့စကားတော့ဗျ6ခုမှ9ခုတော့ပြောမှာပေါ့တခုတော့ပြောဖို့ခက်တယ်ဗျခုနပြောပြီးမှန်တဲ့အကျိုးရှိတယ်မတက်ဘူးဆိုရင်ပြောဖို့မလွယ်ပါဘူးဗျဒါကြောင့်သူကတဖြစ်ဖို့အကြောင်းရှိဘူးတရားကြတော့မဟုတ်ဘူးဟုတ်မှန်ပြီးတော့အကျိုးရှိမဲ့ဆိုရင်ကြိုက်လဲပြောတယ်မကြိုက်လဲပြောတယ်အင်္ဂလိပ်မာလာကြည့်ပါလားလူသားသမားလေသူကတတ်တာကြိုက်တယ်ဖေကမတတ်တာကြိုက်တယ်မတတ်အောင်သူပြောရတာဟုတ်နော်အဲဒါကြောင့်နိုင်လို့မရတဲ့ဂုဏ်တွေကတော့ပြမှာအများကြီးပါကိုနဲ့မတူတဲ့ဂုဏ်တွေပေါ့လေနော်အဲ့ဒါသူကတ္တဂုဏ်ကိုမေးဖို့တယ်ဗျာ1985 1990 2003ခါမေးဖို့လေဟုတ်ပြီနော်ဘုရားဆိုတဲ့ပုဂ္ဂိုလ်ကစကား2မျိုးပဲပြောတယ်စကား6ခုလူနိုင်ထွန်းတယ်2ခုကိုသာပြောကြရည်2ခုပဲပြောပါဒါကိုအတွက်လည်းကြိုးရှိတာပေါ့နော်ဒါမဲ့တရားပဲ2ခုပြောတာပါဦးဇင်းတို့ကတော့အကုန်ပြောတာပေါ့နော်အဲသူကတ္တပြီးသွားပြီနောက်ဆိုရင်တော့သူကတ္တဂုဏ်တော်ပွားတဲ့ခံမှာဘယ်လိုအောင်ပြောရမလဲကိုကြိုက်တာအောင်ပြောလို့ရကောင်းတဲ့စကားကိုပြောတော်မူရဲ့မြတ်စွာဘုရားလို့ပြပွားလေရတာပဲပြီးတော့နိဗ္ဗာန်ကိုကောင်းစွာကြွားတော်မူသောမြတ်စွာဘုရားလို့ပွားလို့လေရတာကိုကြိုက်တာကိုပွားပေါ့နော်ဘုမာစကားပြောတာဖြစ်နေတာပြလူကစဉ်းစားကြည့်တာပေါ့ကိုင်လေးတွေနဲ့လေတို့စကားနေတိုင်းပြောနေတော့မနေ့ညကဖျားဝတ်တဲ့ခါမှာပေါ့နော်စမ်းကြည့်တယ်ဥစဉ်ကြောင်းမှာကိုင်လေးက15ပါးရှိတာကိုကိုင်ကြီးတွေကကိုင်ကြီးကြတော့နားလေဘုမာစကားပေါ့နော်ကိုင်လေး5တိတိလေးတွေ5ပါးတော့ဘုမာစကားနားမလဲဘူးဩဝါဒ2ခါပြရဘမဩဝါဒရဲ့တဝဲဩဝါဒအဲဆိုတော့တဝဲစကားပြောတာများလာတော့လေဘုမာစကားဖြစ်တယ်လို့ဖြစ်နေတော်သေးတယ်ဒီလိုကနားထောင်နေကြမှာလို့နားလေတာစားစားချင်းတော့နားလဲမှာမဟုတ်ချင်းမြရခိုင်လားမဟုတ်ရခိုင်မို့တို့စကားမပြီးဘူးပေါ့နော်အခုလည်းဒီနေ့ပြောရတာမဖြောင့်ဘူးဟုတ်ပြီလောကဝိတုကုန်းတော့မြတ်စွာဘုရားရှင်ကခါသိန်းတော်ပြားဖြင့်လောကကိုသိမြင်တော်မူသည်ဖြစ်ကြောင့်လောကဝိတုလောကဝိတုလောကကလောကဝိတုကသိတာလောကကိုသိမြင်မှုသူပြောပြမယ်ဒုက္ခဆိုတဲ့သဘောရင်းအဖြစ်လည်းကောင်းဒုက္ခဖြစ်ကြောင့်သမုဒယအဖြစ်လည်းကောင်းဒုက္ခချုပ်ခြင်းနိရောဓဖြစ်လည်းကောင်းဒုက္ခချုပ်ခြင်းနိရောဓသို့ဆက်ရောက်ကြောင်းအကျဖြစ်လည်းကောင်းဒီလိုမျိုးစသည်ဖြင့်ခန္ဓာတော်ပြားဖြင့်လောကကိုသိတော်မူပါလေဟောထွင်းပြီးသိတော်မူတယ်ဒီဆိုကိုထောက်ခံတဲ့ဘုရားဟောပေါ်အာဂမယုတ်တိလည်းရှိပါတယ်ဒါတွေကတော့အချင်းရောဟိတအနန္တအကျဉ်းရမှာမဖြစ်မအိုမသိကပ်ပြီးတော့မဖြစ်လောကရဲ့ဆောင်းဖြစ်တဲ့အဲ့ဒီမအိုမဖြစ်မအိုမတရားနေရာကိုခြေနဲ့သွားခြင်းနဲ့သိနိုင်မယ်တွေးနိုင်မယ်တောင်းနိုင်မယ်လို့ငါဖျားမဟုတ်ဘူးမအိုမနာမတရားဖြစ်တဲ့နေရာကိုခြေတော်နဲ့သွားလို့ကြားတယ်လို့ငါဖျားမဟုတ်ဘူးအချင်းရောဟိတအနန္တလောကရဲ့အဆုံးတော့မရောက်မှုရလည်းပဲဆင်းရဲဒုက္ခကုံဆုံးခြင်းကိုပြုခြင်းကိုငါဖျားဟောတော်မမူလောကရဲ့အဆုံးတော့မရောက်လို့ဆင်းရဲဒုက္ခကုန်တယ်ဆိုတာဖျားမဟုတ်လောကရဲ့အဆုံးကနိဗ္ဗာန်ပဲရှိတာနိဗ္ဗာန်ကိုမရောက်မချင်းဒုက္ခကင်းသွားငါဖျားမဟုတ်ဘူးဆုံးတယ်ပေါ့အနာဂတ်ဖြစ်နေပါစေဒုက္ခတော့ကြောင်ပါပဲသုဒ္ဓဝါဒ5ပုံရောက်တော့တဲ့ဆိုပါတော့အာဝိယတပတုတ္တတိတုဒ္ဒအခိုက်ထားပေါ့နော်ကြိုက်တဲ့ပုံရောက်တော့ခန္ဓာရှိတယ်ပင်စုပါဒနဲ့ခန္ဓာဒုက္ခခန္ဓာကြုံနေမှာပဲဒါကြောင့်လောကရဲ့အဆုံးတော့မရောက်ပဲနဲ့ဒုက္ခကင်းတယ်လို့ငါဖျားမဟုတ်ဘူးတဲ့အချင်းရောဟိတအနန္တတကယ်တော့ငါဖျားဟာအမှန်ပညာလည်းရှိအသိစိတ်လည်းရှိတယ်တဏှာမြတ်လောက်တော့ဒီခန္ဓာကိုယ်မှာသာလဲလောကကိုဟောကြားတယ်အမှန်ပညာရှိတယ်
Ati say she there, Ahmad Yanga said they go Biora, Ati say go Biora, say they bound it, the Kanda go, Talamala, Ulana go, Talamala she there, Kanda go, local, Horaba, Loga Pijam with a Hojare, Loga Chong Nia go level, Hojare, Loga Chong and Yokong, a thing with a Hojare, Tessaliva. The Kanama, Tessaliva, Sharpway, to she 9 days on Havia, ordered. The Lumi Messa Loga, the Dom Mulo, Loga Widow, Horaba. Taga was no Praman Loga, no? Pina Loga, she did it. Praman Loga was no job. Pavilo Loga to Yorazin. She then get a Loga David, she beat it 4 weeks. Loga David. Kanda Loga, Kana be a bit and Boja Lame Alma. Below Loga Lesura. Hobby, Tony Loga with Dino Mobo, Tony Loga, then Kara Loga, Tata Loga, Okada Loga was a Doma Shiva, Edema, Tabida, Ahara Tidica, and also the Rado, the Aharas, Jump Tini Jimmy, Sandibe, Horamude Loga, then Kara Loga. I'm Aharasura, a jump of member. Tabida, Ahara Tidica, Trawada, a jump, she needed a Judia. I was up in that bonye, Arba bonye, a Sam Sava. Ahara Tidiga Surendiyama, a town job, Pini do Naleta. Now Bahosen, then Kara Local, over it was a kind of my PB at the body out that then Kara Local. You know, Tata Loga, Loga the Nedi Hulega. Other than Loga, Loga the Memulega, Hilosadi with Loga, Tata Loga, Trawari Biora. That she Drawarigo, Tata Local. Ore. Trawariga Biora Bono, other than Yellow Bio, other than Yellow Bio, the Kana Bio. Kana she be there? Trawarigo Jaro, Tata Logado, Omarin. We are down. Land is not the Pipoya, Tia Sarayado, Pobia de Loca, Okada Loca, Tenkara Loga, Tata Loga, Okada Loga. Tenkara Loga Zura, Trawarima Pini de Pipia the Biora, Tata Loga Zura, Trawario Biora, Okada Loga Zora, Nia Biora. That's who's in Niden Yaya, Okada Loka, who's in Jambon, Pina by me saying with Johnson, Okada Loka, but doing the other Tata and Tata Loka. I draw him about she doesn't shit the bullshit. Arajaro, think Hara Loka, correct. Obino, think Hara Loka will deal on Mubo. Tabi that Hara Tidikaya, Haradi, Eka and Loka. A John D. Eka Loka. Ekaga, Logaga. BBM a year. Pion ne Nayo Naba G Loga. The Kana Gomaveno, a town to Kuda go Jomas Eka Loga, a town of Phoebe, Yamabe. Pido, Nayo, a town of Pilama Baza, Nanayo. When Yanabizia, Nama Ruba. Obino, Nanayo Nabajaro, Bilogalo, Obare, Pido wouldn't have Major, D Loga, Duka Udina, Opeka would Nabo. Pido Le Ara Liva stood Loga. Pilonga, Ubarana Kanangava, Pain Sa Loga, Kanangava, Pida is a guy Chabajara, Sa Loga, Sakudo da Ganazima, Kaya, Pida Manabona, Pida when I did on about Tata Loga. She Loga and Yashiba Ata Loga, Pida Tadawada Guba, Noa Loga. Jo Arna Seba, Dada Loga, Arna Seneba, Dada Loga, that's a Shaba Ata Loga, Poare, Miss of Yaya, this one Kabide. Ega Loka Sade, Tenkara Loka, Canada Biabi, Didon Muli, how can be Didon Muli? A town of Bio, a town of Pillar, a Yona Mibio, Pillar, Kanzam Mubio. A Yona net Tiaget, Ara Libabono, Kabligara Haraye, Hadara, Willianara, notice in a Hara Linushida, who, Adi Haraba Bio, Kananga, Jaida, Jaidania Gila, yeah, Dibidami. Lodina should be get the Lodina, who know Jaram Hobu, should be get the logo, Majim. Should be in Yamavi, Pida Tata Logo, Dimina Mubo. Yes of Yashia, there were Alondo, Adea, and Rudia, Zra, a Dimodido Laga. Ilida Muneda Drawa, Ilida Muneda Drawa Dogo and returned said that Drawa and you knew that Drawa Dogo Laga. Counter change the Drawa, Macondo change the Drawa Dogo Laga. Luguzwa Dina let the Drawa, Kayenzo Dina let the Drawa Dogo Laga. Tiadu Yahida Drawa, Tiadu Yahida Drawa Dogo Laga. I don't know Yabi, they don't move. Chile Hama, Dilua and Yene, Dilua and Nude.
ဒီလိုအကိလေသာကြီးတယ်ဒီလိုအကိလေသာနေတယ်ဒါလူကောင်းဒါလူဆိုဒီလိုရတရားရနိုင်တယ်ဒီလိုရတရားမရနိုင်ဘူးမြင်တာနဲ့ပြီးတယ်ဦးဇင်းတို့ကြတော့မဟုတ်ဘူးလူနဲ့ပေါင်းလာတာကြားပြီးအခုဒီလူကြောင့်မသိဘူးတရားကြတော့မြင်တာနဲ့ပြီးတာဒါကြောင့်မို့တော်တွေရဲ့ဖြေပုံပြက်ပုံသူတို့ရဲ့ right သူတို့ရဲ့အကြသူတို့ရဲ့အင်ရွေအရင်အနုကိလေသာအနေများအားလုံးသိနိုင်တယ်ပြီးတော့ဩကာသလောကစိတ်ရောက်လာတကွာအလျက်နဲ့ယူဇနာပေါင်းတသန်း2သိန်း3450ရှိတယ်စိတ်ရောက်လာတစ်ခုရဲ့အလျက်နဲ့နော်ယူဇနာပေါင်းတသန်း2သိန်း3450ပတ်လက်အဝန်းဟာယူဇနာပေါင်း3သန်း6သိန်း1350ရှိတယ်အဲ့ဒီစိတ်ရောက်လာတစ်ခုမှာမြေထုရေထုလေထုဆိုတော့ဆက်ရှိတဲ့ထဲမှာပေါ့နော်မြေထုကယူဇနာပေါင်း2သိန်း4000ရှိတယ်ရေထုကယူဇနာပေါင်း4သိန်း8000ရှိတယ်လေထုကယူဇနာပေါင်း9သိန်း6000ရှိတယ်အဲ30ပုံတီပုံတော့ပြောပြတယ်တာမန်ပုဂ္ဂိုလ်တွေလေးလာလို့ကိုမပြီးနိုင်ဘူးတစ်ခုပဲရှိမြေမို့တောင်အခုတည်းမတွေ့သေးဘူးမြေမို့တောင်ရှိလို့လားလို့မေးလိမ့်မယ်ဟုတ်ပြီရှိနိုင်တဲ့နေရာကိုသိနိုင်တဲ့ဉာဏ်ရောရှိလို့လားပြမြေမို့တောင်ရောက်ဖို့ဆိုတော့အနည်းဆုံးအပင်ကြီးလေးလို့ဒီတော့လည်းသွားလို့မရဘူးအမှကြည့်မြေမို့တောင်ကယူဇနာပေါင်း8400ရေမှာနေမျိုးလေးရှိပြီးတော့ယူဇနာပေါင်း8400ကောင်းကင်မှာမြင်ပြီးတည်နေတယ်အဲ့ဒီမြေမို့တောင်ရဲ့ပတ်လက်မှာယူကန်တို့တောင်းဣတဒရတောင်ကရဝိကတောင်သုဒသနာတောင်မြေမဒရတောင်ဝိနတကတောင်အာတကနာတောင်ဆိုတော့တောင်ဆက်9တောင်ရှိတယ်အဲ့ဒီတောင်တွေမှာညနဲ့ဘလူတွေနေရှိတယ်သိလားဆိုမသိဘူးတချို့ပြောတယ်ဒီတော့ကြီးမားတာကြီးကိုဘာဖြစ်လို့မမြင်တာလဲပေါ့နော်ရှိရင်မြင်ရမှာပေါ့ဟုတ်တညက်ပန်းရှိရင်မြင်လူကြီးမြင်နေတာပဲယောဂရှိမရှိရမနဲ့စမ်းသပ်နေရတယ်မြင်ရမှာပေါ့ရှိနေမြင်ရမှာပေါ့ရှိနေမမြင်ဘူးသာမန်မျက်စိနဲ့မမြင်တဲ့အရာအများကြီးဆိုပါစို့ဦးဇင်းတို့ရည်ထဲမှာငါးရရှိတာမြင်လားလို့မမြင်စင်ကြည့်မှသိမှာပေါ့အဲ့ဒါတော့အကုန်မမြင်ဘူးမရဘူးဘလောက်ပဲကြည့်ကြည့်ဘလောက်ပဲကြဲကြဲမမြင်နိုင်မသိနိုင်တဲ့အရာရှိအများကြီးရှိတယ်ဒါဆိုမြင်မို့တောင်မှာဘာဖြစ်လို့မမြင်ရလဲပေါ့မလွယ်ဘူးမြင်မို့တောင်မြင်ဖို့ကမြင်မို့တောင်ကထူးဆန်းတာပေါ့နော်ရွှေသားတစ်ဖက်ဥပမာဆိုပါဆိုရှစ်ဘက်တစ်ချမ်းအောင်ရွှေသားကြီးပဲပေါင်းတော့သူကရေဒနာတွေပဲပြည့်နေတဲ့နေရာကိုဗျလူတွေကကြည့်အောင်ပင်လေးကိုဖြတ်ပြီးတော့ကိုယ့်အောင်မှာရေနံတော့မှရှာပြီးတော့တူးသေးတာတောင်းစင်ဖြိုးတာကြားပေါ့တခြားမကြည့်နေဦးစင်တော့ဘုံနိုင်ငံမှာရှိတယ်လက်ဘရော့တောင်မှာလက်ဘရော့တောင်မဟုတ်တော့လက်ဘရော့မြေပြင်ဖြစ်နေပြီလူတွေမှာအတ္တတာအကြည့်တော့အတ္တကြီးတဲ့ကြီးလုံးတဲ့ပုပ်ပုပ်တွေစီမှာရေနံတွေဘယ်တော့မှမရှိဘူးရှိမနေဘူးဘာဖြစ်လို့လူကြရက်ကြတိုက်ကြခိုက်ကြကိုယ်လည်းတော့ရမှာမဟုတ်ဘူးပစ္စည်းကုန်မှာဒါဆိုရင်အဲ့ဒီမှာရှိတဲ့နတ်တွေဘလူးတွေကမတုံးလားဆိုသူတို့မှာသဘာဝရပြန်ပေးထားတဲ့ယတနာရှိပြီးသားပြန်လို့ရတယ်လေလိုချင်တာစလို့ရတယ်အဲ့ဒီယတနာဘာလို့မှလဲသတ်မဲ့ပြတဲ့အရာဟိုးဗျသူတို့လည်းသုံးလို့မှမရတာနတ်တွေအတွက်အဲ့ဒီဆိုပါစို့လူတွေသုံးတဲ့ထဲမှာပေါ့နော်ဗရမယယတနာနတ်တွေမလုပ်ဘူးလေသူတို့မှာကံရပေးထားတာဒီတဲ့ပိုကောင်းတာဟိုဒါကြောင့်မို့မလိုချင်တဲ့ပုံကိုယ်တွေနေတဲ့နေရာမှာတန်ဖို့ပိုများတယ်လိုချင်တဲ့ပုံကိုယ်တွေနေတဲ့နေရာမှာတန်ဖို့နေတယ်ဒါကြောင့်မို့တီကင်တူးကြတာမြေမို့တောင်တွေ့မလွယ်ဘူးလူကြရိုက်ကြတယ်လေကမ္ဘာစိတ်ကိုဖြစ်အောင်ဒါဆိုဘယ်လိုပုံကိုယ်တွေ့လဲဆိုတကုရှင်တွေ့ရှိကိုရှိတယ်သူများတော့ရောက်ရုံမသိဘူးရှင်ပြမမြင်တာကိုရောက်နေအိုးစရာလို့ပြောမှာပေါ့ဟုတ်ပြီရောက်နေရောဘယ်သူမြင်လို့လဲမစစ်နဲ့မြင်လို့လားအခုမြင်နေတာပြောရုပ်ပါနဲ့မှပြောမသိဘူးမြင်နဲ့မှမြင်တာပြီးတော့သင်္ခါရသဘောပေါ့နော်ဖြစ်ပြီးပြတ်တဲ့သဘောဘယ်သူမြင်လို့လဲသူများမြင်တာကိုမြင်ရုံနဲ့တရားမရဘူးသူများမမြင်တာကိုမြင်မှတရားရမျက်စိမိတာကဘာများမြင်နေလို့လဲပြောပါပေါ့မျက်စိမိထားပြီမဲ့လေခန္ဓာမှာဖြစ်ပြီးပြည့်နေတဲ့သဘောတရားကိုမြင်နေဗျာအဲ့ဒီဉာဏ်စဉ်7ပါးပြောထားတာပေါ့ဉာဏ်ကိုစင်ထားတဲ့အစဉ်တိုင်း7ပါးတဲ့ဘာလို့ဟောတာလဲမြင်လို့ဟောတာပေါ့ဘာနဲ့မြင်တာဉာဏ်နဲ့မြင်တာပေါ့ဟုတ်ပြီနော်ဒါကြောင့်မို့
တာမန်ပုဂ္ဂိုလ်တွေမသိနိုင်မမြင်နိုင်တဲ့နေရာကိုလည်းပဲဘုရားကသိမြင်နိုင်တယ်ပြီးတော့ဟိမန္တတောင်မှာယူဇနာ900မြင့်တယ်အလျက်နဲ့အပြည့်ယူဇနာပေါင်း3000ခန့်ကျက်ပြတ်တယ်8400တော့တောင်ထွတ်တွေဝင်ရပြီးတည်ရှိနေတယ်ကဘာမှာတော့ဒီဟိမာလယလို့တော့3000ပေါ့နော်ဟိမန္တတောင်ဆိုတော့ဒီဘောတစ်လျှောက်ပေါ့နော်အဲ့မှာကြောကြီးပြုတ်လဲလွယ်တော့မလွယ်ဘူးသူကနင်းကြတာဟိမဝန်တာဟိမဝန်တာဟိမကနင်းစီနင်းဝန်တာကအန်ထုတ်တာဆိုလိုတာနင်းအမြဲတမ်းကြနေတဲ့တောင်မြင်ဖို့မလွယ်ဘူးတဲ့လူရဒီလောက်မှပဲသူကမြင်တာဟိုးနော်ဟိမဝန်တာတောင်လည်းရှိတယ်ပြီးတော့ကျွန်းကြီးလေးကျွန်းကိုဘယ်ကျွန်းမှနေမှကိုမသိဘူးသူများပြောလို့သာသိတာလေတောင်ကျွန်းမှနေတယ်သူများပြောမှသိတဲ့ဖြစ်ကျွန်းကြီးလေးကျွန်းရှိတယ်ဇဘုတပြေပင်ရှိတဲ့ကျွန်းကိုဇဘုလေးကျွန်းလို့ခေါ်ပါတယ်ဇဘုတပြေပင်ဟာပင်စီလုံးပဲအပြည့်15ယူဇနာရှိတယ်ကဘာမှာတွေ့မတွေ့ဘူးယူဇနာရှိမှတဲ့အတွက်လုံးဘက်က15ယူဇနာရှိတယ်ဖြစ်နိုင်ပါကိုယ်စပြောမှာမဖြစ်နိုင်ဘူးမှန်တယ်မဖြစ်နိုင်တဲ့နေရာမှာပေါက်လာပေါ့ဘယ်နဲ့ဗျာတိတ်ခုတ်ပြီးတော့ကလကန်လုံးနဲ့ဘယ်လိုလုပ်မှာတော့အိုးလူတွေမရဘူးလူတွေနဲ့ရောက်ဖို့မရဘူးပြီးတော့အကိုင်းကက်တွေကအရှိမယူဇနာ50ရှိတဲ့အတွက်အပင်အဝိုင်းကယူဇနာ100ရှိတယ်အကိုင်းကက်ကလေဒီဘက်ကိုဥပမာဆိုတော့ဘယ်ဘက်ထွက်ရင်50ညာဘက်ထွက်50အဲ့ဒီအဝိုင်းကယူဇနာ100ရှိတယ်အိုးကြီးပဲအပင်မြင့်ကတော့ယူဇနာ100ပဲရှိတယ်အမြင့်က100ရှိတယ်လုံးဘက်က15ယူဇနာကိုင်းက50ယူဇနာ50အားလုံးပတ်လဲဆိုရင်တော့ယူဇနာ100ပေါ့ဒီလိုပါပဲအပရဘွိုင်းနာကောနောက်ကျောင်းမှာလည်းပဲထိန်ပင်ဩဒရာကုရုကောနောက်ကျောင်းမှာဗေဒပင်ပုဗ္ဗဝိရိယကောအရှိကျောင်းမှာပုဂ္ဂိုလ်ပင်တာဝရင်သာနတ်ပြည်မှာပင်ကတဲ့ပင်အဒုရနတ်တို့ရဲ့တခော့ပင်ကလုံးတို့ရဲ့လက်ပံပင်တွေဟာလည်းပဲသဘုတပင်ပင်နဲ့တူတူပဲပမာဏအဖြစ်ဒါတွေကစာထဲမှာပဲရှိတယ်ဟုတ်မမြင်နိုင်ဘူးဒါကြောင့်မို့လောကဝိဒုလို့ပြောတာသူများမသိနိုင်တာကိုသူသိနေတာလေတကယ်ရောရှိလို့လားတချို့ကညင်ပွားမှာပေါ့နော်ဒီအရာတွေရှိတာမရှိတာဥစဉ်တော့တော့မဟုတ်ရှိတယ်လို့ပြောရင်လက်ခံလိုက်တချို့ဟာကြတော့လေလက်ခံရုံနဲ့လုံးတော့တယ်တချို့ကလက်ခံလို့မလုံးတော့ကျင့်မဲ့ကြတော့လက်ခံလို့မရဆိုပါစို့မတရားပုံတရားကြတော့လက်ခံလို့မရဘူးကျင့်ရတယ်လောကမှာရှိတဲ့အရာလက်ခံလိုက်ဆိုပါစို့ရွှေဆိုင်မှာရွှေကြိုးဘယ်နှကုန်းရှိတယ်သူပြောတာကိုလက်ခံအောင်ရှိခြင်းလည်းရှိမှမရှိရင်လည်းမရှိဘူးတိုင်းဥစ္စာကိစ္စမရှိဘူးဒီတိုင်းပဲရှိကြောင်းတော့တောင်ကျောင်းစသည်တွေပေါ့နော်ကျွန်းလေးကျွန်းရှိတယ်ဖះကသိတယ်ဆိုတော့ဥစ္စာတော့ဖះကိုမြောက်ပြီးပြောတယ်လို့ထင်မှတချို့ကြတော့ဒါကြောင့်တရားသာရင်ကြည့်လိုက်ဒါတွေကိုအရင်ဖတ်မိတယ်ဆိုရင်ပေါ့နော်တရားမကျင့်ပဲနဲ့သိတဲ့တိထက်တာရင်မသိနဲ့ဒါတွေကိုဖတ်မိတယ်ဆိုရင်ဒါရလေ့ကြီးထားတာပဲအဲ့ဒါဖះဆိုတာလကားပဲလူတွေကမြောက်ပြီးရေးထားတာကိုလို့ထင်မှဒါကြောင့်ဘုရားကိုယုံကြည်နေဆိုရင်ပေါ့နော်ဘုရားရင်ကျင့်ပါဘုရားပြောတဲ့စကားတိုင်းပဲယောဓမ္မံပတ္တိသောမံပတ္တိတရားကိုမြင်တဲ့ပုဂ္ဂိုလ်မှာဘုရားမြင်မှာဘုရားမြင်မှဘုရားပြောတာယုံမှာပေါ့အဲကြောင့်တရားကိုယဉ်ကျင့်ကြပါဥစဉ်တော်ကပုံမြင်နေဝတ္ထုတွေနားထောင်တာပုံမြင်ဝတ္ထုနားထောင်တာများလာရင်ဘာဖြစ်လာလဲဆိုတော့တရားဝင်လာအဲ့တရားကိုဖျက်ပေးတဲ့တရားကပရမတ်ကိုဟောထားတဲ့ဗိဓမာတရားပဲရှိတယ်ဗိဓမာကြတော့လေဒိဋ္ဌိကိုဖြုတ်ပေးတယ်ဝိသေသဖြုတ်ပေးတယ်သူကဘာပြောလဲဆိုတော့ဗိဓမာတရားမှာပေါ့နော်ရုပ်ကြောင်းနာမ်ကြောင်းရုပ်ဖြစ်ကြောင်းနာမ်ဖြစ်ကြောင်းကုသိုလ်အကုသိုလ်ဒါပဲပြောတာပုဂ္ဂိုလ်တစ်ခုမှပါဘူးဘယ်နေရာမှာဘာပြောမပြောတော့ဘာဖြစ်လဲဉာဏ်အားကောင်းတာဉာဏ်အားကောင်းတဲ့ဘောကကံအားကောင်းတာပဲအဲ့လိုမဟုတ်ဘဲနဲ့တစ်သက်လုံးဒီတုတ်တန်ဒေသနာကြီးပဲနာလာတဲ့ပုဂ္ဂိုလ်တရားဒီထက်ပိုတိကျပြီးတော့ထောက်ပြတဲ့လူနဲ့တော့တွေ့ရင်ဟုတ်သားပဲငါတို့တက်တက်လုံးမစင်စားခဲ့တဲ့အရာသူတို့သိတာပဲဖြစ်သွားတာတုတ်တန်ဆိုတာကဗျာနားထောင်ကောင်းဟောထားတာကိုအခုလည်းဒါပဲတဲ့တုတ်တန်နဲ့လာတာဖြစ်နိုင်ပါမလားဒီတော့ကြည့်တာရှိနိုင်ပါမလားအဲဒါကိုနေရာမှာမရှိဘူးကိုနေရာမှာရှိတာရှိတယ်လို့လက်ခံမှာပေါ့လူထုံးစံလေးကိုနာမှာကောင်းတာတစ်ခုမှမရှိတဲ့ပုံကိုယ်တရားဆိုပါတော့တော့ရတွေကသွားပြီးတော့ဒေါ်လာရဲ့ဈေးကိုပေါ့နော်ပြပြတော့ဒေါ်လာ300ရတဲ့လူရှိတယ်လို့ပြောရင်
ရှင်မြတ်ပုံမြင်ပြောလာပြောတယ်ဒီလိုရှိတာတကယ်လည်းရှိတယ်ဒေါ်လာတစ်သိန်းရတဲ့ပုံဦးဇင်းဆရာကနေပြောပြတယ်သူကအော်တယ်သူကရတာ3000ရတာနော်သူရတာ3000သူတည်းရတာတစ်သိန်းကိုယ်စဉ်စဉ်းစားကြည့်ထောင်ခဏပဲရတဲ့ပုံကိုတရားတောင်းရတယ်ပြောရင်ဘယ်ရုံးမှုခက်တာပေါ့မပြည့်နိုင်တော့ရှင်မြတ်ရဒီပဲမရှိတာလေရင်ကိုလေကောင်းကောင်းပြန်နေပြောရင်ဟိုးရှိရှိလို့ပြောမှာမဟုတ်သူတို့ကလှည့်ပဲကြအောင်ဒါကြောင့်မို့လောကကြီးမှာပေါ့နော်မရောမရအများကြီးဒါပေမဲ့ကိစ္စမရှိဘူးဗုဒ္ဓဝါဒမှာကယုံမှုတယ်ပြောတာမဟုတ်ဘူးဗုဒ္ဓကယုံမှုမပြောဘူးကျင့်မှုပြောတယ်အဲ့ဒါတော့နားလဲတာဒါဆိုရှင်မဒါဘာဖြစ်ဆက်ပြောနေတာသူသိတာကိုပြောပြတာလीကိုသိတာပြောနေတာမဟုတ်ဘူးသူသိတာပြောပြတာလीဦးဇင်းတို့လိုပေါ့ခုနဒီနာရောက်ဖို့တယ်ဆိုတော့အခုကြောင်းလိုက်ရဲ့ကလေးတွေပြောတယ်ဦးဇင်းဟောင်းတော့နောက်ထောင်ကြည့်ရနောက်ထောင်ကြတာပဲအဲ့ကိုရောက်ဖို့တာပြောတာလीသူရောက်ဖို့တာပြောတာမှမဟုတ်တာမြောက်တော့မြောက်တာလေကျူစားကြလို့နိုင်ငံကြောင်းထားမယ်မြောက်တာဟုတ်တယ်တော့ရောက်မှာပေါ့အဲ့ဒါကြောင့်ညံပေါ့နော်ညံကလည်းမပြီးဘူးအဲ့ညံကိုမတိုင်းတိုက်လို့မရအောင်ဒါတော့ဘုရားသိတဲ့ရာပြောပြတာပေါ့နော်ဒါမိဖို့လေကျွန်းကြီးလေးကျွန်းမိဖို့လေ1986ကပြီးတော့စစ်ကြောက်လာတောင်းမှာမာသမုဒ္ဒရာမှာယူဇနာပေါင်း82,000နေမြုပ်နေတယ်ရေမျက်နှာပြင်အထက်မှာရေမျက်နှာမှာအပြင်မှာအထက်သို့ယူဇနာပေါင်း28,000မြင့်ပြီးတက်နေတယ်ဒီစစ်ကြောက်လာတောင်းရဲ့လောကဓာတ်ပတ်ဝန်းကျင်မှာ49ယူဇနာရှိတဲ့လောင်းဝန်းနဲ့ယူဇနာ50ရှိတဲ့နေဝန်းတွေတည်ရှိနေတယ်လာက49ယူဇနာနေကယူဇနာ50ပြီးတော့ယူဇနာ1000ရှိတဲ့တောင်းတဲ့နတ်ဘုံအတူရနတ်ဘုံအဝိဇ္ဇငရဲတို့လည်းတည်ရှိနေကြတယ်ဘာဖြစ်လို့ဒါပဲပြောလာလဲဆိုတော့မြင့်မို့တောင်အခြေခံတာမြင့်မို့တောင်ရဲ့ထိတ်မှာကြတော့တာဝိနတာရှိမြင့်မို့တောင်ခမန်းမှာကြတော့အတူရနတ်ဘုံရှိဟုတ်မယ်သူပြောတာအတူရဒါကြောင့်မို့ဒီအဘာတာတွေပါဇကကြည့်ခုတာဟုတ်သူတစ်ပင်တွေမှာနေတာပြတယ်အပင်ကြီးအောက်မှာအတူရတွေကတစ်ပင်အကြီးတွေအောက်မှာနေလို့ရှိတယ်အခုလိုမျိုးပေါ့နော်ယူဇနာတရားလောက်ရှိတဲ့ပင်အောက်မှာနေတာလေဟိုမှာကြတော့သူကခက်လေးနဲ့နေကြတာဟုတ်အဲကြောင့်ဒီလိုခေတော့မခေဘူးလို့သူကတော့ဒီတော်လိုင်းကရိုက်ရင်လည်းရိုက်မှာပေါ့နော်အဲကျူးကျော်ခန္ဓာကိုတို့ကခံစားလို့ရိုက်တာလည်းဖြစ်မှာပေါ့ဒါမှမဟုတ်ဦးဇင်းတို့ကအမြင်တစ်မျိုးနဲ့ကြည့်တာဟုတ်အတူရနတ်ဘုံပြီးတော့အဝိဇ္ဇငရဲတို့လည်းကြည့်ရှိနေတယ်ဘယ်နဲ့လဲသွားမရှာနဲ့အဝိဇ္ဇတော့မရှာနဲ့ဗျဆက်စံမလို့သွားမှာပဲဆိုမလုံးနဲ့အဝိဇ္ဇမရှာနဲ့နော်အဲ့ဒီစစ်ကြောလာမှာယူဇနာ1000ရှိတဲ့သဘောလေးကျော်ယူဇနာ9000စီရှိတဲ့အပရကွန်းနာကျော်နဲ့ပိုးပါဝိရိယကျော်ယူဇနာ8000ရှိတဲ့ဥဒ္ဒရာဂုရုကျော်ဆိုတဲ့ကျွန်းကြီး၄ကျွန်းတို့ခြံရံပြီးတည်ရှိနေတယ်တဲ့ကျွန်းကြီးတစ်ကျွန်းစီမှာလည်းပဲကျွန်းငယ်ပေါင်း950ဝန်ပဲရှိနေတယ်ဒီလိုမျိုးဖွဲ့စည်းထားတဲ့လောကဓာတ်တစ်ခုကိုစစ်ကြောလာတစ်ခုလို့ခေါ်ရတယ်အဲ့ဒီစစ်ကြောလာ3ခုတို့ရဲ့အကြာကြာမှာလည်းလောကဓာတ်တွေဆိုတာရှိတယ်တဲ့လူတွေယူဆတဲ့အယူဆနဲ့ဗုဒ္ဓယူဆတာမတူဘူးဗုဒ္ဓက2မျိုးဟောတယ်ကဘာပြီးတော့စစ်ကြောလာ the world and the universe အင်္ဂလိပ်မှာလည်းရှိတယ် universe and the world သူကအင်္ဂလိပ်မှာကြတော့ the world ကဘာရသေးတယ်စစ်ကြောလာအကြည့်ဘုရားဝါဒမှာကြတော့မဟုတ်ဘူးစစ်ကြောလာအသေးတယ်ကဘာအကြည့်စစ်ကြောလာအနန္တရှိတာဟိုကဘာဆိုတာကဆိုတော့အခုဗဒကဘာအခုဦးဇင်းတို့နေနေတာလက်ရှိကဗဒကဘာသူရဲ့တက်တန်းက64ကကြာမယ်အန္တရက64ကပေါ့နော်အခုဂေါရမဘုရားပွင့်ပြီးပြီအရိမတိယပွင့်လိုက်မယ်အရိမတိယဘုရားပွင့်ပြီးဆိုရင်9ကမြောက်အဲဆိုရင်59ကကျန်သေးတယ်အဲ့လိုကပိုင်းပြတဲ့ကံမှာစစ်ကြဝဠာပေါင်းဂတိတသိန်းအနန္တမဟုတ်နော်ဂတိတသိန်းပြတ်မယ်အခုပြောနေစစ်ကြဝဠာတစ်ခုလေးပဲပြောတယ်တစ်ခုလေးပဲဒါနတ်ပြည်တွေအများကြီးရှိတယ်လူပြည်တွေအများကြီးရှိတယ်ကြည့်လေသူစစ်ကြောလာမူတည်ထားတာကိုအခုကြည့်စစ်ကြောလာ3ခုရဲ့အကြာကြာမှာလောကတွင်ငယ်ရှိတယ်စစ်ကြောလာ3ခုရှိတာဒီမှာတစ်ခုဆိုရင်အတင်းမှာမှောင်းနေတာဒါဆိုရင်ကိုလောက်ပဲလူလို့မထင်နဲ့ဥပမာလည်းလူတွေရှိတယ်ကိုမြောက်လို့ဟိုထူးဆန်းလို့ဗျာအခုလူတွေသတ်မှတ်ထားတယ်ကဘာလို့ပြောတဲ့နိုင်ငံပေါင်း200ကျော်တော့ကိုမြောက်ဖို့တည်းဟိုဘက်ကြော်တော့ဝေးမြောက်ဖို့ဘယ်နိုင်ငံရောက်လဲဆိုမြောက်ဖို့တဲ့နိုင်ငံကြီးမယ်ဆိုရင်သိလိမ့်မယ်မြောက်ဖို့တဲ့နိုင်ငံကြီးလိုက်ဗမာပြည်ဒီလောက်ပဲဒီလိုပဲဗျာကိုတော့မြောက်ဖို့တာအများကြီးအခုကပြောနေတာစစ်ကြဝဠာဒါကြောင့်လေကြောင့်တမြင့်မော်စစ်ကြောလာတူတဲ့
你木当的苦木的了，叫你的用的，阿拉是叫来的苦呗，但是是叫来的苦的嘛木的，难打起来，但是这话嘞难打起嘛不，那苦路比嘛，苦那嘛是的路了呗，路天哪个，冇好不，但是帮那几没说喏，白嘛是的路个比别路帮，但是白嘛是的那比别，是嘛嘞，台湾嘞讲嘛路地的，那边嘞，那没得路呗，好呗呢。မြတ်စွာဘုရားရှင်ဟာဒီပြတ်ဆိုကြပြီးတဲ့စစ်ကြောလာပေါင်းအပိုင်းခြားမရှိတဲ့အနန္တစစ်ကြောလာဆိုတဲ့အနန္တလောကဓာတ်အပေါင်းကိုအဆုံးပိုင်းခြားမရှိသိမြင်နေတဲ့ဗုဒ္ဓဉာဏ်တော်နဲ့သိတော်မူပြီးတဲ့။ဖောက်ထွင်းပြီးသိတော်မူပြီးတဲ့။သူကစစ်ကြောလာတစ်ခုပဲမူတဲ့ပြောလိုက်။ဒီလိုစစ်ကြောလာအနန္တကိုသူမြင်နိုင်တယ်။ကမ္ဘာမှာဘယ်သူမြင်သေးလို့လဲ။ဘယ်သူမှမြင်ဘူး။အခုသူတို့သွားနေတာနေလိုလိုလားလို့ပြောနေရတယ်။နေပေါ်လာရအောင်သေတရားကြီး။စဉ်းစားကြည့်လေအခုအောက်မှာရှိတဲ့လူတော်မှာပူလုံးလို့အဲ့ဒီပုံမှာတော့တက်နေသေပြီပေါ့ကြာကြကုန်မှာပေါ့ဒါပေမဲ့သူတို့ကတော့ပညာချက်တစ်ခုပေါ့ဒါသူရှိတဲ့ပုံကတော့နာမည်တစ်ခုပေးပါမယ်ကွန်ပျူတာလို့နာမည်ပေးလဲပေးမှာပဲဒါသူပေးတာကိုအဲကြောင့်လောကမှာညင်းစံမရှိတာရုံးနဲ့နာမည်ရုံးနဲ့နာမည်သိလိုက်ညင်းစံမရှိတော့ရုံးနာမဟုတ်ဘဲနဲ့ပညာတက်လိုက်တာညင်းစံကြီးပဲဒါရှိလို့လားရှိတာပေါ့ကိုမသိတာလေအဲကြောင့်ရှိလို့လားမမေးနဲ့မသိလို့လားမရမှာမသိဘူးနော်ဗုဒ္ဓကအားလုံးကိုသိတယ်မင်းတို့ကတင်စားမပါလေကွာပြောမှာပေါ့တင်စားလားမတင်စားလားသိကျင်တယ်ဆိုရင်တရားကိုချင်းလိုက်ဘုရိတေတုံးမှာกินလာလိုက်ဘုရိတေတုံးမှာပြည်စုံလာတာပေါ့နော်တမ္မာဝါစာတမ္မာကံနဲ့တမ္မာစီပါဗုဒ္ဓကမဲခင်၈ပါးကိုအဓိကမူတယ်ပြောတာလေလောကကြီးမင်းတို့လက်ကြည့်လို့ပြောတာမှာဟုတ်တာဒါကြောင့်ယုံစရာမရှိတာတော့လောကအကြောင်းပြောရင်ယုံစရာမရှိဘူးဘုရားကလောကအကြောင်းယုံမှာပြောတာမဟုတ်ဘူးကုသိုလ်အကုသိုလ်ကိုသိပြီးတော့ကုသိုလ်အကုသိုလ်ယုံပါလို့ပြောတာဒါကြောင့်တတ္တမှာလေလောကယုံတာမပါဘူးတတ္တကဖရာတရားသံဃာယနာသုံးပါးနဲ့ကုသိုလ်အကုသိုလ်အကြောင်းအကျိုးကိုယုံကြည်တာတတ္တဒါဆိုလောကကြောင့်ယုံတာမယုံတာဘုလုံးမဟုတ်ဘူးပိဿာမရှိဘူးမရှိလို့လည်းပြောလို့ရရှိတယ်လည်းပြောလို့ရတယ်ဒါပေမဲ့ဒုစရမရှိပြောလို့မရဘူးကောင်းတာလည်းကောင်းတဲ့ကြိုးရမှာမကောင်းတာလည်းမကောင်းတဲ့ကြိုးရမှာပဲနော်ဒါလေးသိရင်တော့ပါပြီလောကတစ်ခုလုံးပြည့်ဖို့မလွယ်ပါဘူးဒီလိုမျိုးတဲ့သင်္ခါရလောကတတ္တလောကဥပါဒလောကဆိုတဲ့လောကသုံးပါးကိုလည်းအခန်းသုံးပါးပြပြပြီးတည်တော်မူပြီးဖြစ်တာမလို့ဘုရားရှင်ကိုလောကဝိတုခေါ်တာပေါ့တဲ့လောကဝိတုတဲ့လောကကြောင့်တည်တာတဲ့သူတည်တာမဆန်းပါဘူးအခုပြောနေတဲ့စကားသူပြောတဲ့စကားကိုပြောနေတာကိုယ်စကားတကူမှမရှိဘူးနော်အဲကြောင့်သိနိုင်တဲ့ပုံအများကြီးပေါ့ဗျာကိုတော်မှတက္ကသိုလ်တက်တဲ့ခါမှာဆိုရင်အိုးဘာမှမဟုတ်တဲ့ဆရာနဲ့ပဲကိုယ်သင်ရတာနော်တကယ်ပမောက္ခပမောချုပ်နဲ့ကိုယ်သင်ရတာမဟုတ်သေးဘူးအဲ့ဒါသူတို့ရဲ့အသိဉာဏ်ဘယ်လောက်မြင့်မှန်းမှန်းကြည့်ပေါ့ဒီ subject တစ်ခုမှာပေါ့နော်ဒါဆိုစဉ်းစားကြည့်လူထဲမှာတောင်မှကိုယ်တည်းသိတဲ့လူအများရှိတယ်အဲ့ဆိုရင်လောကမှာလည်းကိုယ်တည်းသိတဲ့လူအများရှိမှာပဲဗုဒ္ဓကတော့ဥစဉ်ကယုံကြည်တာပေါ့နော်လောကအကြောင်းကိုပြောတဲ့အခါမှာယုံနာမြင်လို့ဥစဉ်ကမတွေးဘူးဥစဉ်ကတွေးတာကခန္ဓာမှာရှိနေတာယုံတဲ့နာမည်ရှိတယ်ဒါကိုဥစဉ်ကပြောတယ်အဲ့ဆိုတော့နာမရူပပစ္စယပတ်လာရဲ့နာမည်ပြောတာကိုနာနေရုံမှာအာယတနာ6ပါးရှိတယ်မှန်းနေတာမျက်စိနားနှာခေါင်းရှာကိုရှိနေတာပဲသလာတဲ့ပစ္စယဖတ်တော့မျက်စိဆိုမြင်မှာပေါ့နောက်ဆိုကြားမှာပေါ့သူပြောတာလေတော့ဆိုတော့ပြောတာမဟုတ်ဘူးပရိသသမမှာပါပိသားသာသပစ္စယဝေဒနာတဲ့ဟာဒါလည်းဟုတ်တာပဲမြင်တယ်ကြိုက်မိတာကြိုက်မိတယ်ဆိုပြောတာရှောင်တွေးနေဘူးတော့ပေါ့နော်သဘောကျမိတာပြောတာသဘောမကျတာလည်းရှိတယ်သဘောကျတာလည်းရှိတယ်ကိုမကြိုက်တဲ့ပုဂ္ဂိုလ်ကိုနားရလာရင်မကြိုက်ဘူးလေဘာဖြစ်လို့ဖတ်တာကြောင့်မကြိုက်တာဖတ်တာပစ္စယဝေဒနာလေဝေဒနာပစ္စယဖြစ်မယ်တဏှာဖြစ်လာတာပေါ့မှန်လိုက်တာမြင်လိုက်လှလိုက်တော့ကွာမြင်ပြီးအားမရဘူးပြန်သွားလိုက်ပဲခေါင်းထဲမှာစွဲနေတာအဲ့ဒါတဏှာပေါ့အဲ့ဒါတဏှာဖြစ်လာပါပဲ over တန်မစွန့်နိုင်မလုပ်နိုင်ဘူးဥပဒပစ္စယဘောအဲ့ဒါဘာလို့ကန်လောက်တာပေါ့ဝဲမယ်ရှမ်းမယ်ပြုတ်မယ်ဒါရကန်လေးဒါကြောင့်မို့တခြားမယုံရင်ခဏထားလိုက်ပဋိစ္စသမုပ္ပါတစ်ခုနဲ့တင်ပဲတရားယုံကြည်ဖို့တော်တော်ကောင်းနေပြီတွေ့ကြည့်လိုက်ဥစ္စာခန္ဓာကိုဟုတ်ပြီအဝိဇ္ဇာမသိဘူးသင်္ခါရမသိဘူးဝိညာဉ်မသိဘူးရတယ်အဲ့နာယုံမသိလို့မရဘူးဥစ္စာမှာရုပ်ရှိတယ်နာရှိတယ်လေဘာရုပ်ခေါ်တာဘာရုပ်ခေါ်တာလဲဘာနာခေါ်လဲဆိုရင်သူသုံးတာရှိတယ်လေရှုပ်ဆိုတာက never mind ခံစားမလို့မရှိစိတ်မရှိဘူးသူက what is matter ဘာရောက်နေလဲရုပ်ကိုမေးတဲ့အခါမှာစိတ်မရှိတာရုပ်ပေါ့အဲ့ဆိုရင်စိတ်ရှိတာနာမမြင်နိုင်ဘူးမကြားနိုင်ဘူးနာမြင်ရတာမှမဟုတ်တာစိတ်ကိုဘယ်သူမြင်ဖို့လို့လဲမမြင်ဘူးလေတရားကိုကြိုက်တယ်လို့မှန်စိတ်ကိုမြင်မှာမဟုတ်စိတ်ကိုသိတာပဲရှိတာမြင်တာမဟုတ်ဘူး
သူကသုံးတာကကုသိုလ်ဖြစ်ရင်ကုသိုလ်ဖြစ်တယ်လို့သိအကုသိုလ်ဖြစ်အကုသိုလ်ဖြစ်တယ်လို့သိဒါကုသိုလ်စိတ်ပဲဒါအကုသိုလ်စိတ်ပဲသူပြောတာကိုမြင်တာမှမဟုတ်တာမမြင်ရတာကြတော့မန်းမြင်ရတာကြတော့ရှုံးနှစ်ခုပဲလေဒီယုံနာမှာဘာမှမရှိတယ်မျက်စိနားနှာခေါင်းရှာကိုစိတ်ရှိတာပေါ့ဒါကြတော့ဦးဇင်းတို့ယုံတယ်ဗျဘာဖြစ်လို့ယုံတာလဲဆိုတော့ဒါကံရဲ့အကြောင်းနဲ့အကျိုးဖြစ်နေလို့ယုံနာဒါမှတတ်တာလို့ခေါ်တာပစ္စည်းရှိတာမရှိတာကိစ္စမရှိဒါကြောင့်လောကဝိတုနဲ့ပတ်သက်ပြီးပြောတဲ့အခါမှာပေါ့နော်တတ္တလောကနည်းနည်းခက်တယ်သရဝတွေနေတဲ့တတ္တလောကဆိုသရဝတွေရဲ့ခန္ဓာကိုပေါ့နော်ပြီးတော့ဩကာသလောကအဲ့ဒီသရဝတွေနေတဲ့ဘုံကိုပြောနေခက်တယ်လက်ခံဖို့ခက်တာပေါ့နော်သူများတော့မသိပါဘူးဗျာသူတို့ကဘယ်တော့မှလက်ခံဖို့စလို့မသိခဲ့ဘူးသိဖို့ပဲသိခဲ့တယ်သူသိဖို့ရည်ကြည်တယ်သိပြီးသူလက်ခံမခံသူ့သဘောလေဒါမှသိပြီဆိုရင်လက်မခံတဲ့အကြောင်းတော့မရှိဘူးသိသွားပြီဆိုရင်လက်မခံနဲ့လက်မခံမနဲ့ပြောမရဘူးလက်ခံတာပဲဒါကြောင့်မို့တတ္တခံနေတယ်ဆိုရင်ပညာကောင်းတော့ပါတယ်ပညာအားနဲ့တတ္တအားမရတတ္တနဲ့ဘယ်မှမယုံဘူးလောကကြောင့်မယုံတာကိစ္စမရှိဘူးလေအကုသိုလ်ကြောင့်မယုံတဲ့ကိစ္စရှိတယ်အကုသိုလ်မယုံဘူးကွာလုံးမဲ့ကွာလုံးကြည့်လေအနည်းဆုံးနာမည်ပြတ်မှာပေါ့ကန်ဆိုရင်ဖတ်ခံမှာလေဒီလက်ကန်ဆိုရိုက်ခံမှာပေါ့ဒီလက်ကန်ဆိုတတ်ခံမှာပေါ့ဒါဒုစရိုက်လုပ်ထားလို့ဒါဆိုရှင်မဖတ်ခံတဲ့လူတွေဒုစရိုက်လုပ်တာအဲ့လိုလည်းမဟုတ်ဘူးပြန်လျှော့ယူဟုတ်တယ်လေသူကမကောင်းတဲ့လူတွေနဲ့တွေးပြီးဆိုရင်ကောင်းတဲ့လူကဒုက္ခရောက်တာပဲဒါဆိုရှင်ကမကောင်းတဲ့အကြောင်းမကောင်းတဲ့အကျိုးပေးမယ်ဆိုဘာဖြစ်လို့မကောင်းတဲ့လူရဒုက္ခပေးနေတာလဲလောကသဘာဝကဒီတိုင်းကြီးအဲကြောင့်လောကတဲ့မလာနဲ့ပြောတာပေါ့နေချင်းဒီမှသွားနေနိုင်ကျင်တာလည်းမရှိဘူးရံပြတာလည်းမရှိဘူးနိုင်ပြမရှိတယ်နိုင်ကျင်တာရှိတယ်ရံပြတာရှိတယ်စွာရင်းနဲ့တောင်းနေတာအမြဲတမ်းရံပြနေတာအမှတစ်ခွက်ပန့်ပါတာလေတစ်ခွက်ပွင့်ပြီးဆိုရင်အတူရာတွေကလေတွေးကြွငါတို့ကတောင်းနေတာနေတော့ဝေပွားလာကငါတို့ကန်ချက်ခန်းတာငါတို့ကန်ချက်တဲ့လူတိုက်မယ်ဆိုသွားတာဒီစကားတော့လေအဲ့မှာပါလေဒီစကားတော့အဲ့ဒါစွာရင်းနဲ့တောင်းနေတာလုံးဝမနေနဲ့အဲ့ဒါအပေါ်တက်တဲ့ခါမှာယာမာဒီတဲ့ပို့တဲ့သူတိတာယာမာဆိုတာကပိုကောင်းလာတာပေါ့လေသူတိတာဆိုတာသူနေတဲ့ဘုံမှာကအလိုလိုနှစ်သက်နေတာဘယ်ဟာမှရံပြစ်စရာမရှိဘူးအဲကြောင့်ဘုမတ္တမြေမာနေတဲ့ပုဂ္ဂိုလ်တော့ညင်းတာကိုဗျကိုလည်းညင်းခက်ပူတာပဲနောက်လည်းညင်းနေအောင်ပါပဲနော်အဲကြောင့်တရားကိုသာသိအောင်လုပ်ပါဗျာအညင်းတန်တဲ့ပုဂ္ဂိုလ်တွေအညင်းသက်သာပါလေတရားမသိသေးတယ်ညင်းနေအောင်ပါပဲတရားသိရင်ညင်းစရာမရှိတော့ဘူးတရားမသိရင်ညင်းစရာကြီးပါပဲနော်အဲကြောင့်တရားကိုသိတာဟာညင်းဖို့တော့မဟုတ်ပါဘူးသူကပြောပြီးသားသိဖို့အတွက်ပါဒါကြောင့်မို့သိပြီးဒီနဲ့မနေပါနဲ့ကျင့်ပါဒါကတော့ကျွန်တော်အထွေထွေဘုဒ္ဓတာပေါ့နော်ကိုမသိတာလေးကိုတရားသိတဲ့အတိုင်းကိုလည်းသိပေးအောင်မယ်ဒါပေမဲ့ကိုမကျင့်နိုင်သေးတဲ့တရားတော့မရှိစရာဘူးနော်ကျင့်နေရမယ်ဒါနဆိုတာလုပ်နိုင်ရမယ်သီလဆိုရင်စောင့်နေရမယ်ဘာဝနာဆိုရင်ပွားနိုင်ရမယ်ဒါနသီလဘာဝနာတော့လုပ်ကိုလုပ်ကျန်တာမလို့ကိစ္စမရှိဘူးဒါနသီလဘာဝနာတော့လုပ်သွားပါဗျမလုပ်လို့မဖြစ်ပါဘူးဒါနကကိုယ်ပိုင်သီလကကိုယ်ပိုင်ဘာဝနာကကိုယ်ပိုင်ဘုံဆိုင်ကိုသွားမဲ့လူတယောက်ပါဉာဏ်ဖြစ်အောင်လည်းဘာမှမရှိဘူးအဲကိုယ်ပိုင်ကိုနှစ်သက်ပါပြီးစအလုံးဒီဘုံဆိုင်ပါခန္ဓာအလုံးဒီဘုံဆိုင်ပါနော်အဲကြောင့်တရားချစ်ခင်သူတော်စင်များနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဒါနသီလဘာဝနာတရားများကိုချစ်ကြကြပွားများအထောက်နိုင်ကြပါစေဒါနသီလဘာဝနာတရားများကိုချစ်ကြကိုပွားများအထောက်ပြီးတော့သစ္စာလေးပါးများတရားကိုပန်းချတဲ့သိမြင်တာဘုရားဆာရှိတဲ့အရာသူတော်ကောင်းများမြဲမှောက်ပြည့်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓနာသနေစီရန်တေတတုဗုဒ္ဓနာသနေစီရန်တေတတုဗုဒ္ဓနာသနေစီရန်တေတတုသာဓုသာဓု
Sadhu.